အလုံးမဲမင်္ဂလာပါရှင်စာဖတ်ပြမယ် channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ဖတ်ပြမှာတော့သူဆောင်ရဲ့အကျဉ်းသူဒီစာအုပ်ဖြစ်ပါတယ်နောက်ထပ် audio book လေးတွေလည်းနားထောင်လို့ရအောင် subscribe button လေးကိုနှိပ်ထားပေးဦးနော် audio သစ်တင်တိုင်းလည်းတိလို့ရအောင်ခေါင်းလုံးပုံလေးကိုနှိပ်ထားဖို့မမေ့နိုင်ဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျွန်တော်တခုလောက်မေးလို့ရမလားမေးလေဆရာကြီးပြောသွားတဲ့အချိန်မှာမနူဟာဖခင်ကြောင့်ကြီးကိုတိဆောက်တုံးဟာဆောက်လို့သူဟာအရွယ်စားရဲ့အထသူရဲ့ခံစားမှုစိတ်စောအဝန်ရဲ့အချွင်ညင်ကြီးပေါက်ဆက်အသုံးပြုသွားတယ်လို့ပြောခဲ့ရနော်ဟုတ်တယ်လေအရွယ်စားတဲ့အထသူကိုကျွန်တော်နားလဲတယ်ခံစားမှုစိတ်စောအဝန်ဆိုတာကိုနားမလည်ဘူးဖြစ်နေတယ်ဒါကတော့ရှင်းပါတယ်တိဆောက်နေစဉ်ကာလတခြားမိစိတ်ထဲမှာစဉ်စားမပြတ်လှုပ်ဆော်ပွားများနေရမယ်စိတ်စင်နာပေါ့ဥပမာမင်းဟာဆက်နှန်းဆောင်ရဲ့ရှေ့မျက်နှာစာကိုတာဝန်ယူဆောက်လုပ်နေရဆိုပါစို့လာရောက်ကြည့်ရှုသူပရိသတ်လက်ပတ်သူဧည့်သည်တွေရဲ့မျက်လုံးမှာဆန်းနှန်းဆောင်ကိုဘလို့မြင်စေချင်တာလဲ။လာပါခံကြလိုက်တာဆိုတော့အမြင်မျိုးကိုပေးချင်တာလား။တင်ငင်အေးချမ်းလိုက်တာဆိုရင်ခံစားမှုရစေချင်တာလား။ဒါမှမဟုတ်ဆန်းနှန်းဆောင်မြေုံနဲ့ဝေလူဝေဒီမင်းသမီးရဲ့အလားပါအားလုံးကိုဖောက်ထုံးမြင်သွားရတော့တဲ့အထိစိတ်စော်တဲ့စိတ်ခံစားမှုမျိုးကိုပေးချင်တာလား။မင်းပေးချင်တဲ့ခံစားမှုကိုအရင်ဆုံးမင်းစိတ်ထဲမှာမွေးဖွားပါ။ပြီးရင်ဆန်းနှန်းဆောင်စတင်ဆောက်လုပ်တဲ့အချိန်ကနေပြီးဆုံးတဲ့အချိန်အထိအဲ့ဒီခံစားမှုကိုပြတ်ပြတ်မသွားစေပဲစားတဲ့ဘိုးတို့ပါလာအောင်လုပ်ပါစီပင်တဲ့စီပင်လာအောင်လုံဆော်ပါအဲ့ဒီအခါမှာမင်းရဲ့စိတ်အဆင်ဟာထမက်မထတဲ့တကူဆွားရည်နဲ့မင်းရဲ့ခန္ဓာကိုယ်ကိုခိုက်စေလိမ့်မယ်မင်းလိုသမျှကံသမျှတွေဟာမင်းစိတ်ကထွက်ပေါ်လာတဲ့ခံစားမှုဇောဟုန်လေးဖြစ်လိမ့်မယ်အဲ့ဒီအတိုင်းဆောက်လုပ်သွားရင်ပြီးဆုံးတဲ့တနေ့ကြည်မြင်သူတွေရဲ့စိတ်ထဲမှာမင်းပေးချင်တဲ့ခံစားမှုရောက်တဲ့နေပဲအော်တော်တော်အဆင်မြင့်လွန်သွားတယ်ထင်မိရဲ့ခံစားမှုမွေးဖွားလာတော့ဟုတ်ပါတယ်အဲ့ဒါကိုတိုးပါတစ်ထက်တိုးပါအောင်လုပ်ဖို့ကြတော့အချင်းချင်းရွတ်ဆိုခြင်းနီးရောအသုံးပြုနိုင်တယ်။ဗျာအချင်းချင်းရွတ်ဆိုခြင်းနီးဟုတ်တယ်။စကားလုံးတွေမှာစားရှိတယ်ဆိုတာကိုသိလား။ခေါင်းရမ်းပြမိလိုက်ပါတယ်။တကယ်ပဲစားရှိရဲ့ဒီစနေတဲ့ကြာအချင်းချင်းရွတ်ဆိုလေးစားအပ်တယ်လေပဲ။ဒါတော့ငါတို့လောကီပညာရဲ့နဲ့သက်ဆိုင်တဲ့နည်းလမ်းတွေပေါ့။ဥပမာဆိုတော့ကွာမင်းကအရာဝတ္ထုတစ်ခုရောမဖြစ်မနေရယူခြင်းနေရဆိုပါစို့။ရှင်ဘီယံကိုရော်တိုင်းချင်းမြင့်မဲ့ဆုဒစိတ်တော်ပဲဆိုတော့အဲ့ဒီဆုဒစိတ်ကိုရရှိနိုင်မို့မင်းကိုယ်စွမ်းဉာဏ်စွမ်းရှိတဲ့၍ကြိုးစားပြီးသွားပြီ။ဒါပေမဲ့ဘလို့မှမရနိုင်မှုဖြစ်နေရဲ့။မင်းတို့လည်းအဲ့ဒီဆုကိုမဖြစ်မနေရမှကိုဖြစ်မှာ။အဲ့လို့ဆိုရင်မင်းဘာဆက်လုပ်မလဲ။နန်းတွေအနေနဲ့စဉ်းစားတော့ရပါတယ်။ရနိုင်မဲ့နည်းလမ်းထက်ရှားအမှာပေါ့။ဒါပေါ့နီလန်းထက်ရှာမှာပေါ့အထူးသဖြင့်နီလန်းပြောင်းသိရင်ပြောင်းရမယ်ဘလို့နီလန်းလဲဆိုတော့မမြင်ရတဲ့နီလန်းမမြင်ရတဲ့နီလန်းဟုတ်တယ်ရှေ့မှာမင်းလုတ်ခဲ့တာတွေကတူတူငါငါလုံနိုင်မျက်စိနဲ့မြင်နိုင်တဲ့နီလန်းတွေလေအခုကမမြင်နိုင်တဲ့နီလန်းကိုပြောင်းပြီးလုပ်ရမှာဘလို့နီလန်းလဲဆိုတော့စိတ်ဆွမ်းအားနဲ့ကိုလိုချင်တာကိုတောင်းယူတဲ့နီလန်းမခတ်ပါဘူးကာယကံဝစီကံမနောကံအထူးသဖြင့်အမှုရာသုံးပါးနဲ့ကိုလိုချင်တာကိုတသက်တသားတောင်းယူရမှာဘလို့တောင်းရမလဲဆိုတော့အရင်ဆုံးမင်းရဲ့စိတ်ထဲမှာလိုချင်တဲ့စုတစိတ်ကိုဖန်ဆင်းရမယ်ပုံဖော်ရမယ်ကိုလိုချင်တာဟာဘလို့စုတစိတ်မျိုးလဲမိတိကအတတ်မှာထူးချွန်လို့မင်းတရားကြီးချင်းမြင့်တဲ့စုတစိတ်မျိုးလားဒါမှမဟုတ်မင်းတက်မြောက်ထားတဲ့ပကြီပုံဆွဲအတတ်မှာထူးချွန်လို့ချင်းမြင့်ခံရမယ်စုတစိတ်မျိုးလားအဲ့ဒါကိုစိတ်ကူးထဲမှာအတိအကျပုံဖော်ထားရမယ်အာရုံပြုထားရမယ်ဘလောက်ထိအာရုံပြုတ်မလဲဆိုတော့စားခြင်းသွားခြင်းမှလာခြင်းနေထိုင်ခြင်းတွေတည်းမှာပါအဲ့ဒီအာရုံကိုမပြတ်ဖြစ်နေရမယ်စိတ်အမှုရောအသုံးပြုတဲ့အခါမှာခဏပဲမရဘူးစိတ်ထဲမှာစဉ်းစားမပြတ်အကိုလိုရှိတဲ့စုတစိတ်ကိုထင်မြင်မှန်းဆနေခြင်းအလိုရှိနေခြင်းဟာစိတ်အမှုရပဲပြီးရင်နှုတ်မှုရနဲ့ရရကြောင်းအချင်းချင်းရွတ်ဆိုပွားများရမယ်ငါဟာရွှေနှင်းရှင်မင်းတရားကြီးကိုရောတိုင်းချင်းမြင်တဲ့စုတစိတ်ကိုရရှိရမယ်မရလို့မဖြစ်ဘူးရကိုရရမယ်မင်းကြီးကိုရော်တိုင်းကလည်းစိတ်ပါလက်ပါချင်းမြရမယ်မကြခင်ချိန်တွင်းမှာငါစုတစိတ်ရရှိတော့မယ်မကြတော့ဘူးရတော့မယ်စသဖြင့်ပေါ့အချိန်ချင်းစိတ်စော်နေရမယ်အဲ့ဒီစကားလုံးတွေကအားတွေပဲတကူသိသိတွေပဲမင်းလိုရှိအောင်ဆောင်ကျင်းပေးနိုင်မယ်စိုက်ရထူတွေပဲသူတို့ကိုပေါ့ပေါ့လေးမတွေးနဲ့မင်းရဲ့စိတ်အစင်မှာခြေရင်းပြတ်သားလေးအားဖြစ်နေလေးအစွမ်းထက်လေးပဲနောက်ဆုံးတစ်ခုကတော့ကိုမူရသူတို့ရှင်းပါတယ်မင်းစုတစိတ်ကိုလိုချင်နေမှာလားစုရရရှိနိုင်မယ်အလောက်ကန်ခွလန်းတွေကိုလုံးလုံးမလျော့တော့စိတ်နဲ့ဆက်လက်လုပ်ကင်နေရမယ်စုရရကြီးရရှိပိုင်ဆိုင်သွားပြီးတဲ့ကိုဟန်ထားအနေမျိုးနဲ့ကိုရုံကြည်ကြည်လောက်အောင်ပါဒီလိုအမှုရာသုံးပါထိထိမိမိပေါင်းစည်းမိသွားရင်တော့တည်ကြပါရဲ့မင်းလိုရှိရတယ်မကြခင်ဖြစ်လာပါလိမ့်မယ်ဟောအစမ်းတော့အစမ်းပါလားနည်းနည်းလေးများစိတ်ကူးရင်ဆန်နေမလားသူ့အတွေ့ကိုဆရာကြီးအရိယာရိမ့်မိသွားပုံရပါတယ်ဘာလဲမင်းကမဖြစ်နိုင်ဘူးလို့ထင်လို့လား
အဖြစ်နာမှုထင်နေသေးတော့တကယ်လည်းဖြစ်လာမှာမဟုတ်ဘူးကွာစိတ်ကိုခိုင်းစေရအလုပ်တွေကအင်မတန်မှဆန်းကျဲသူကယုံကြည်မှုပေါ်မှာရာခိုင်နှုန်းတော်တော်များများအခြေခံထားတယ်အကူရိုင်းလည်းမင်းကြားရဲ့ချင်းမြင့်တဲ့ရွှေတစိတ်ကိုဒီနည်းနဲ့ပဲရရှိခဲ့တာအချင်းထောင်ကလွတ်ခဲ့ရလဲဒီနည်းပဲဆိုပါတော့အချင်းထောင်ကလွတ်တာအမှန်ပေါက်ကလွန်ခဲ့တဲ့အနှစ်20လောက်ကအလုံးမှာအကင်မှာတစ်ခုကြောင်ငါထောင်လန်းဆန်ခဲ့ရသေးရဲ့စိတ်ဆင်းရဲလိုက်တာမှမပြောနဲ့အသက်ရှင်နေရတာကဝတ်ကြေးတစ်ခုလိုထင်မြင်နေမိတာအဲ့မှာထောင်ကားလွတ်ချက်လို့အကျဉ်းကျဲရွှဆိုတဲ့နေကိုတုံးပြီးစူးစမ်းတယ်အစပိုင်းတော့အရာမထင်ဘူးအရာမထင်ဆိုတော့ငါစိတ်ဓာတ်တွေကစူးစီးလို့မရအောင်ကျွတ်ပြတ်နေအောင်ဒါနဲ့ပဲစိတ်ဓာတ်အားပြည့်အောင်တစုတစည်းတဲ့နဲ့တကူစွာတစ်ခုလိုထမြက်အောင်အရင်ဆုံးစူးစမ်းရတယ်ဒါလည်းငါတို့လောကီနီးနားနေတယ်ကတနည်းပါပဲငါတို့စားသမျှတောက်သမျှတွေမှာထမင်းစားတယ်ဆိုရင်လည်းငါအခုစားနေတာထမင်းမဟုတ်ပဲဆက်ကြောလာကြီးတဲ့ကတကူသိသိများဖြစ်တယ်လို့ရွတ်ဆိုရဲစားပြီးတော့ဗပြေသွားတဲ့အခါမှာလည်းငါခန္ဓာကိုယ်ထဲမှာတကူသိသိတွေဖြစ်သွားပြီလို့ယုံကြည်လိုက်တယ်ထမင်းစားမှမဟုတ်ဘူးဘာစားစားအဲ့ဒီအတိုင်းပဲရတော့ရလန်းအတူတူပဲသိမကြပါဘူးတစားစီကွဲပြန့်နေတာကစိတ်ဓာတ်တွေတိတိတသာကိုစူးစီးကျဉ်လွယ်လာတယ်။မနှလုံးသားထဲမှာလည်းမမြင်ရတဲ့စားတခုကိန်းအောင်လာနေရလို့ခံစားရတယ်။ကိုယ်စိတ်ကိုပြင်ဆင်ပြီးရနောက်မှာအချုံမလွတ်ရလို့ကြောင့်တော့အမူအရာနဲ့အကြင်ကြင်ရွှေချင်းကိုအသုံးပြုရတယ်ဆိုပါတော့ငါစိတ်ထဲရပ်ပေါင်း60တန်းမပူခဲ့ဘူး။ထောင်ထဲမှာနှစ်ချီပြီးနေရမယ်လို့တရားဟာရှင်နှန်းရှင်မင်းတရားကြီးရဲ့တက်တော်40ပြည့်တနားငယ်ညာလူလက်ခွန်ထဲမှာပါဝင်လာခဲ့တယ်။အော်စားပဲသူတို့မှာသူတို့ထွက်သွားမိရပါဆရာကြီးအရိယရောနှခမ်းကိုဟန်ပါပါတွန့်ကိုရင်ပြုံးနေလေမနှဝမင်းကြီးသူ့ရဲ့ကောင်းမှုစေတော်ကြီးကိုတိဆောက်စင်ရသူအသုံးပြုခဲ့တဲ့နိလန်းတွေဟာအခုငါပြောတဲ့နိလန်းတွေနဲ့ထပ်တူညီကြမှာတူညီနိုင်မယ်ဒါပေမဲ့ဒီနိလန်းတွေပေါ်မှာအခြေခံထားတယ်ဆိုတာတော့တိချာပြောရဲတယ်နန်းတွေတပြည့်ရှိကြီးကိုချမိလိုက်တယ်အခုဆရာကြီးပြောတဲ့နိလန်းတွေကိုသုံးပြီးအဆောက်အဦတစ်ခုကိုစောက်လုံမယ်ဆိုရင်အဲ့ဒီအဆောက်အဦကတကယ်ပဲထူးခြားမှာလားဗျာမင်းတို့ကဥပမာတစ်ခုပေးမယ်။တကိုင်းမော်နားနေရင်ငါတကောင်ကတကိုင်းကိုနင်းပြီးထပ်ပြန်သွားတယ်ဆိုပါစို့။အဲ့တကိုင်းကငြိမ်ပြီးကြံငယ်မလား၊လှုပ်ပြီးကြံငယ်မလား။လှုပ်ပြီးကြံငယ်မှာပေါ့။ဘလို့လှုပ်ပြီးကြံငယ်မလဲ။ဒါကတော့ငှက်အသုံးပြုသွားတဲ့အင်အားပေါ်မှုဒီမှာပေါ့။တကိုင်းကိုအားများများနဲ့နေရင်များများလှုပ်ကြံငယ်မယ်။အားနည်းနည်းနဲ့နေရင်တော့နည်းနည်းပဲလှုပ်ကြံငယ်မှာပေါ့။အဲ့ဒါဖြစ်ပဲလေ။အဓိကကကိုယ့်ဘက်ကအားပြည့်နေဖို့ဆိုတာပဲ။ဒီလိုနဲ့ပဲဝေလူဝေဒီဆန်နှန်းဆောင်တကြီးဆောက်လုပ်မှုမှာဆရာကြီးအရိယနဲ့တူနန်းတွေဆိုရဲလူတရားဟာတရက်တအားပါဝင်လာခဲ့ပါတယ်။အစာပိုင်းရက်တွေကတော့သူ့အတွက်တင်ယူသူတသက်သာဖြစ်ခဲ့တယ်။ဒါပေမဲ့အသိမကြပါဘူး။ဘဝအဆက်ဆက်လိုက်ပါလာခဲ့လွယ်လင်းတကူတက်မြောက်သောပါရမီကဒီနေရာမှာလည်းသူ့ကိုအထောက်အကူပြုလာရလေ။ဆရာကြီးအရိယလုပ်ပုံကောင်းမှုတွေကိုကြည့်ရဲ။အောင်းအောင်းနဲ့နာယူမှတ်သားတယ်။နှလုံးသားနဲ့ဆရာကြီးအရိယနေရာမှာခံစားရဲ။ပြီးတော့ကိုယ်အမြင်ကိုယ်အတွေ့ကိုယ်အသိနဲ့ပေါင်းပြီးလက်တွေ့လုပ်ကြည့်ရဲ။ထိုအခါမှာသူ့ရဲ့လက်ရာတွေကတမျိုးတမျိုးထူးခြားလာပါတယ်။နောက်ပိုင်းရက်တွေမှာသူဟာဝေလူဝရီနန်းဆောင်တကြီးရဲ့အတွက်ပူပေါင်းလှုပ်ဆောင်သူတရားဖြစ်မှန်းမသိဖြစ်လာခဲ့တယ်။ထို့ထက်နောက်ပိုင်းကြာသောရက်တွေမှာတော့ဆရာကြီးအရိယာကိုယ်တိုင်အော်ချင်းမွေးရတဲ့ဘိတုကာကောင်တယောက်အဖြစ်သောနန်းတွေရောက်ရှိလာခဲ့ပါပြီ။အောက်ဟာသာလောကကြီးကတော့သူ့ရဲ့လုပ်ငန်းဆောင်သားတွေကိုအပြည့်အဝမရှိပုံမှန်လှုပ်ဆောင်နေကြတဲ့အတိုင်းလှုပ်ဆောင်နေလျက်ပါမိုးလင်းနဲ့မိုးချုပ်တဲ့ပြီးတော့အသူရိနေမင်းကြီးကိုတပတ်ပတ်တယ်တပတ်ပြေပြီးတိုင်းပြေပြီးတိုင်းသူ့ရဲ့လှုပ်ရတော်ဝင်တွေကိုပခုံးထမ်းခြင်းလို့ဆက်လက်တပူတိုးပြီးထမ်းရွက်တယ်အဲဒီအခါမှာတဘာဝဆိုရဖြစ်ပေါ်လာပါတယ်တဘာဝကိုချင်းရင်တဘာဝကလည်းငဲ့ညာတယ်မိုးရင်တော့ဒဏ်ခတ်တတ်ပါတယ်တဘာဝကိုစန့်ကျင်မှမသိစန့်ကျင်နေသူလည်းရှိပါတယ်သူတို့အတွက်တော့ရလက်ကတစ်ကောင်းလာတယ်မထင်ပါဘူးအထူးသဖြင့်ခန္ဓာကမဆန့်ကျင်လို့တော့လဲစိတ်ကဆန့်ကျင်နေရတဲ့အခါမျိုးမှာပါနောက်ပိုင်းညတွေမှာဆရာကြီးအရိယာအိတ်ခန်းစီမှာကြောက်စစ်တန်တွေခက်စိတ်စိတ်ဆိုလိုကြားလာရတယ်ဝေလူဝဒီဆန်နှန်းဆောင်တကြီးမှာလည်းခက်စိတ်စိတ်ဆောက်လို့မှုကြောင့်ညှော်လုံးပေါ်တရက်ပေါ်လာပါပြီတရက်ဆရာကြီးအရိယာကသူ့ကိုတူးရဲခေါ်တွေ့လာတယ်ထိုရက်ဟာသူရဲ့ဇာတာပုံထဝဲလိသခင်ဆေဒတ်မှာရက်တန့်သွားသောရက်ဖြစ်သလိုဆရာကြီးအရိယာတို့မှာတော့အိဆက်ချင်အားဒုက္ခပေး၍ပျော်လင့်ချက်ကိုလွတ်လွတ်ရသောရက်တရက်လည်းဖြစ်ခဲ့ပါတယ်။ဆရာကြီးနေမကောင်းဘူးလား။သူ့ကိုကြောင်ငင်းငင်းကြည့်နေရမှာစကားတန်ကြောင့်သတိဝင်သွားသလိုမျက်တောင်ဝန်းနှစ်ချက်သုံးချက်ပုတ်ခတ်တယ်။ငါလား။အေးကောင်းပါရဲ့ကွာ။ကောင်းတယ်လားဆိုရဲဆရာကြီးပုံကောင်ငိုင်းနဲ့ကျွန်တော်သတိထားမိနေတာကြာပြီဆရာကြီးကြည့်ရအရင်လိုမဟုတ်ဘူး။ရက်တွင်းတွေလည်းကြာနေရဲ့အသားရည်လည်းခြောက်ကပ်ပြီးတော်တော်လေးပိန်သွားတယ်။သူ့ထင်ပြင်ချက်ကြောင့်ဆရာကြီးအရိယာကကိုကိုကိုပြန်ကြည့်ရဲ့ပင်ပန်းလို့ဖြစ်ပါလိမ့်မယ်။ညာဘက်တွေဆရာကြီးဘာလို့မအိတ်တာလဲ။အိတ်ပါရဲကွာ။မိတ်ပါဘူးဆရာကြီးအခန်းကကြောက်စစ်တန်တွေညာတိုင်းလိုလိုကြားနေရတဲ့ဥစား။
ဆရာကြီးမှာတပည့်ရှိကြီးတစ်ခုကိုချတယ်။နောက်ပြီးဘုံဝင်မကြသူတို့လည်းခေါင်းရမ်းပါတယ်။ငါအခက်တွေ့နေရလဲအဲ့ဒီကိစ္စပါပဲကွာ။အရင်ဝါရရက်တွေအခုနောက်ပိုင်းတော်တော်များသွားပြီ။ကျွန်တော်ရင်းမိပါတယ်။ငယ်ရစဲအချိန်တုန်းကဆိုတော်တော်ဝမအဲ့လိုကောင်းနေတာ။အခုအိတ်ဆက်ချင်တဲ့ပတ်သက်ပြီးငါမှယောဂတစ်ခုစက္ကန့်နေရကွယ်။ဘာယောဂလဲ။ညဘက်တွေရောင်ရောင်ထပြီးအိမ်မက်နဲ့ကြောက်စစ်နေမိရဲ့ယောဂ။နှစ်ရှည်လာများလူလာခဲ့တဲ့အလုပ်ကြောင့်ပဲမသိစိတ်မှဆွဲပြီးညအချိန်တွေမှာပြန်ပေါ်လာလေသလားမသိပါဘူး။တချို့ရတော့အိမ်နေရတယ်ပဲရောင်မီလန်ထလျှောက်တာတော့ရေထားတော့တာတော့ဖြစ်တတ်တာကြားဘူးတယ်။မမအထူးဆန်းကွယ်ရောင်မီညသကောင်ကြောက်စစ်နေမိရဲ့။ဘလို့ထိကြပြီးဘယ်ချိန်အိပ်ပျော်သွားတယ်လဲမသိဘူး။အနံ့နိုးရင်ထွန်းထူလက်စားကြောက်စားကြောင်းတာတွေပဲတွေ့ရတယ်။ကျန်တာဘာမှမမှတ်မိတော့ဘူး။တရက်နှစ်ရက်ဆိုရင်ကိစ္စမရှိဘူးပေါ့ကွယ်။အခုကရက်ဆက်လာတော့အသက်ရွယ်နဲ့မခံနိုင်တော့ဘူး။ဒီလောက်တော့ခံစားနေရတာဆရာကောင်းတမကောင်းနဲ့မပြောင်းလားဆရာကြီးရဲ့။ပြပါကွယ်노ဝင်မမတက်တာပါဘူး။နောက်ပြီးတရားရှိတောင်ပြည့်စီအတွက်ကဝိလူဝရီဆန်နှန်းဆောင်တစ်တွက်ရောတောင်းယူထားရတာဆိုတော့သူတို့ညွန်တော်စေအေးလိုက်ရင်မနာရလည်းပါတယ်။အဲ့ဒီအတွက်ပဲအခုမင်းကိုခေါ်လိုက်ရတာပေါ့။ဟုတ်ကဲ့ပြောပါဆရာကြီး။အခုဆိုငါတို့ဆောက်လုပ်နေတဲ့ဆန်နှန်းတော်ကြီးကအခြေခံအဆောက်အုံပြီးလို့တဲ့အဆင့်ကိုရောက်နေပြီ။မကြခင်ရက်ပိုင်းအတွင်းအေးကြီးရဲ့အစိပ်ပိုင်းတွေကိုကန်တွယ်ရတော့မယ်။ဟုတ်မှာဆိုတော့ကွာဆန်းနှန်းဆောင်ယူကိုဆက်လက်ဆောက်လုပ်ဖို့အတွက်ငါမဟုတ်ပဲမင်းကိုတာဝန်ပေးမယ်ဆိုတော့အဲ့လိုဆိုရင်မင်းဦးစီးဦးဆောင်ဆောက်လုပ်မယ်ဆန်းနှန်းဆောင်ကြီးဟာအများနဲ့မကြူတမှုထူးခြားနေအောင်မင်းရဲ့လက်ရာမင်းရဲ့စိတ်ကိုယ်တွေခင်ဆက်ဆက်တည်ကြနေနေအောင်ဘလို့မျိုးစိတ်ကိုယ်ဆန်းနေထက်သွင်းအသုံးပြုဖြစ်မလဲလှုပ်ချွတ်လာတဲ့မိကိုကြောင့်ခေတ္တခဏတော့နှုတ်ဆက်သွားပါတယ်ဥပမာကွာဆန်းနှန်းဆောင်ကိုဝင်ချင်းခမကျဲယူအခန်းဆောင်မှာအဖြစ်ငါတို့သတ်မှတ်ထားကြရဲမလားအဲ့ဒီအခန်းမဆောင်ကြီးကိုဘလို့စိတ်ကူးတွေနဲ့တိဆောက်ပြီးဘလို့အလှဆင်မလဲဒါကတော့တိတ်မခက်လာပါဘူးစိတ်ထဲမှာအကြေကြေးတိဆောက်ပြီးသားခမကျဲကြီးပဲလေပုံမှန်ပဲနှလုံးသားရဲ့တရောင်တနေရာမှာရင်းညစ်တက်နေကြတာကြာပေါ့လမ်းတွေနှခမ်းကိုမတိမတာဖိခိုက်လိုက်ရဲ့အရင်ဆုံးလောက်ချီထားရန်ရှိရဲ့ရမင်းသူစားရဲ့ပုံလူရုပ်တုကူကိုတွန်းလာတော်လာမယ်အဲ့ဒီရုပ်တုကဗန်းနေမှုခောက်ချိုးနေမှုတွေနဲ့လှပတင့်တယ်နေရမယ်အဲ့ဒီရုပ်တုကိုခမ်းမကျဲကြီးရဲ့အလဲတက်တက်မှာထားမယ်ပြီးရင်ရုပ်တုရဲ့ဘေးဘက်ညာနဲ့အရှိတ်ဘက်နံရံတို့မှာအလင်းဝင်ပေါက်တွေဖောက်မယ်ဒါပေမဲ့နံရံတစ်ခုရင်းစီမှာရှိနေမယ်အလင်းဝင်ပေါက်တွေဟာတစ်ဖက်နဲ့တစ်ဖက်အကွာအဝေးအနေနဲ့တူညီကြမှာတော့မဟုတ်ဘူးဘာကြောင့်လဲဆိုတော့ဝင်ပေါက်တွေကတစင်ဝင်လာမဲ့အလင်းတွေဟာရုပ်တုကိုစကားပြောနေမှာဖြစ်လို့ပဲပြီးရင်အဲ့ဒါပဲတရက်တာအတွက်ရမင်းသူစားရဲ့အခြေခေါ်ဝင်မှုပုံစံဖြစ်နေမှာမလို့စိတ်ဝင်စားစရာပဲတောင်ကုန်းကိုကြောက်ကတ်ထားတဲ့ကျွန်တော်တို့ဆန်နှန်းဆောင်ရဲ့အနေထားအရနေရအနည်းအောင်အာရုပ်တုရဲ့ဘက်ဘက်နံရံစီကနေစတင်ထွက်ပေါ်လာလိမ့်မယ်နံရံတွေရဲ့အောက်ဖက်အရက်စီမှာအစဲလာအားဖြင့်မကျင်းလို့မကျဲလို့နဲ့အပြောင်မှုအလှပတွေနဲ့ကစားဆင်ထားတယ်ဘန်းညီတော်ဗရင်တကားပေါက်ရှိနေပါလိမ့်မယ်။ဒါပေမဲ့အဲ့ဒါတွေဟာအလင်းဝင်မှုတက်တက်တာဖြစ်ပြီးဘာသာစကားမရှိပါဘူး။အလင်းမှပြောမဲ့ဘာသာစကားဟာဗရင်တကားတွေရဲ့အပေါ်ဘက်အရက်မှာရှိနေမဲ့တကူကြီးစီတော့အလင်းဝင်ပေါက်ကသာဖြစ်ပါလိမ့်မယ်။နေလုံးဟာအရှင်တကူနဲ့မြင့်တက်လာပြီးနောက်အလင်းဝင်ပေါက်ရှိရာကိုရောက်လာမယ်။နေလုံးဟာထွက်ပေါ်လာမဲ့အလင်းဟာဝင်ပေါက်ကိုဖြတ်ပြီးရမင်းသူစာရုပ်တုရဲ့ခြေအဆုံမှာလာဥခတ်ပါလိမ့်မယ်။အဲ့ဒီအချိန်ကဝေလူဝတီမင်းသမီးလေးရဲ့လမ်းလျှောက်ထွက်ချိန်သာဖြစ်ပါရဲ့။ယောက်ျားသားတွေကိုညစဉ်မပြတ်ဖြောပြပေးနေရတဲ့ပြည်သူစားတဦးအတွက်အဓိကလိုအပ်တာဒီအစာရောအခမ်းအနားတွေအပြင်ကျန်းမာရေးပါ။တန်းနဲ့ဆေးဝါးတွေတမန်တော်တွေအနီးကပ်ရှိနေတော့လဲတရက်မှာအနည်းဆုံးတစ်ချိန်တော့ကိုယ်လက်လှူရှာမှုလိုအပ်ပါလိမ့်မယ်။အဲ့ဒီအတွက်နေရဲ့အလင်းတမချေဆုံးကိုဥခိုက်ချိန်ဟာတမအတွက်လမ်းလျှောက်ထွက်ချိန်ကိုယ်လက်လှူရှာချိန်သာဖြစ်ပါရဲ့။အင်းဆက်ပါအလင်းတစ်ခုနဲ့ဆက်လက်ထွက်သွားလာမယ့်နေလုံးဟာဘက်ဘက်နံရံကိုကြော်ပြီးဆန်နှန်းဆောင်နဲ့မျက်နှာချင်းစာရဲ့ကိုရောက်လာပါလိမ့်မယ်။အဲ့ဒီအခါမှာနေလုံးဟာလည်းအတော်အတန်မြင့်တက်သွားပြီးဖြစ်တဲ့အတွက်အရှိတ်ဘက်နံရံမှာရှိနေမယ့်အလင်းဝင်ပေါက်ဟာလည်းတင့်တင့်နဲ့အမြင့်တနေရာမှာရှိသွားပါပြီ။ပြီးရင်ဝင်ပေါက်ကိုဖြတ်ကျော်ပြီးကြားရောက်လာမယ့်အလင်းစုဟာလည်းမြင်းမင်းသူစာရုပ်တုရဲ့ခြေဆုံပေါ်မှာရှိနေတော့ပါဘူး။ချင်းမိုးထားတဲ့သူမရဲ့လက်ဟုတ်ဆုံပေါ်မှာရောက်သွားပါပြီ။ဒီချိန်ဟာဝေလူဝရီမင်းသမီးရဲ့အတွေ့အကြုံသာဖြစ်ပါရဲ့ဆက်စရာဘလို့ပဲကြိုးကင်ထားပါစေရှင်နိုင်ရှင်မင်းတရားချမှတ်တဲ့အမိန်တော်မှာရမင်းသူစာနဲ့တညတာပျော်ပွားခွင့်ရရှိမဲ့အမျိုးသားကိုဆုံးဖြတ်မဲ့အခွင့်အာဏာဟာရမင်းသူစာထံမှသာရှိပါရဲ့ရမင်းသူစာနှစ်သက်သောကြားမှသာတညတာပျော်ပွားခွင့်ကိုရရှိပါလိမ့်မယ်အဲ့ဒီအတွက်အတွေ့အကြုံထားပြီးအခွင့်ပါလာတဲ့အမျိုးသားတိုင်းကိုရမင်းသူစာလေးလာဆုံးဖြတ်နိုင်လို့လိုပါရဲ့အဲ့
တွေ့ကျင်ပြီးရောင်းကြတဲ့အချိန်တွေဟာရမင်းသူစားချိုးရော်ရီသုံးဖို့စားတော်သုံးဆောင်မှုအနားယူလို့စားတဲ့အချိန်တွေသာဖြစ်ပါတယ်။တနည်းသာအတွက်အရေးကြီးဆုံးအချိန်ကပြပြဝဝအနားယူပြီးအုံနောက်ကြည်လင်နေမယ့်ညနေခင်းအချိန်မှာပါ။သူ့ဝတ်တရားကျေပွန်တဲ့နေလုံးမှာလည်းအဲ့ဒီအချိန်မှာလက်ရဘက်နေရောရောက်လာပါပြီ။ဝင်မောက်ကကြောက်ရွံ့လာတဲ့အလင်းစုဟာရမင်းသူစားရဲ့ဥကောင်းတက်တဲ့ကိုဆောက်ဆူလင်းချင်နေပါလိမ့်မယ်။ဒါဟာလက်ရှိဘဝကိုအင်မတန်မှယုံမုံသောရမင်းသူစားအတွက်အရေးကြီးသောဓမ္မစာပေတွေကိုလစ်လာရမယ့်အချိန်မှာခါအတွက်လည်းဓမ္မထဲမှာကောင်းမြတ်သောတရားတွေရှိနေပါတယ်။ဘဝနဲ့နေထိုင်နေရရှိနေပါတယ်။နောက်ဘဝကောင်းမွန်အတွက်ယခုဘဝမှာကြည်ကြံနေထိုင်ရမယ့်နည်းလမ်းတွေရှိနေပါတယ်။လက်ရှိဘဝမကောင်းရခြင်းရဲ့အကြောင်းချင်းရာတွေကိုပြန်ပြောင်းရှာဖွေဖို့တင်ဆက်စာရိုးတွေအတွက်အခွင့်အရေးတွေရှိနေပါတယ်။အဲ့ဒီအတွက်အလင်းစုဥကောင်းတက်တဲ့ရောက်ချင်ဟာသူမရဲ့အုံနောက်နဲ့နှလုံးသားအတွက်အရေးကြီးဆုံးအချိန်သာဖြစ်ပါတယ်။ဆရာကြီးရဲ့မျက်လုံးစုံမှာမြင့်တက်သွားရင်ပြီးဥကောင်းကိုတစ်ချက်ချင်းခက်လေးလေးညှိရင်အခန်းဝါဘာရန်တုံးမယ်လို့စကားထားတယ်။အစင်းအောင်နုနုကိုတုံးမယ်။ရည်ရွယ်ချက်ကရောက်လာသူမှသမျှကိုအေးချစေခြင်းလို့ပါ။အစိမ်းအောင်ဆိုတာအစိမ်းရဲ့အတိတ်ပဲတမျိုးလေးရန်ညိုးကြီးအမုန်းပွားတာကိုကျစ်တိတ်ခါဖောက်ပြန်ပြဲ့ရွံ့တာကြောက်ရွံ့ခြင်းမနာလိုမတူခြင်းတွေရဲ့အမတ်တင်နေတာလည်းမဟုတ်ဘူးလားဟုတ်ပါရဲ့ဒါပေမဲ့အစိမ်းရဟာတွေ့တဘောကိုစောင့်ထားပါရဲ့ဆရာကြီးပြောတာတွေကအစိမ်းအောင်ရဲ့ဂုဏ်သက်တည်များဖြစ်တယ်လို့အများအစိမ်းလန်းခြင်းအများရှန်တန်ခြင်းတဘောကိုလည်းတစ်ဖက်တစ်လမ်းဟာဖော်ပြနေပါရဲ့ပြီးရင်တင်းငင်အေးချမ်းခြင်းငယ်ရွယ်မှုပြောခြင်းပေါ်ပါတော့လက်ချင်းမြစ်တာကိုနာထားချင်းစိတ်ဓာတ်မြင့်တက်ခြင်းသဘောတွေနဲ့ပါဝင်လို့အစိမ်းရောရွေးချယ်အသုံးပြုခြင်းသာဖြစ်ပါတယ်။အစိမ်းဆိုတာဒီသဘောဆောင်နေလို့ရောက်လာတဲ့သူတွေကအစွန်းနှစ်ဖက်လုံးခံစားသွားရရောအဲ့ဒီအတွက်တော့နှုတ်မူရနဲ့ထလောင်းပုံပေါ်ရမှာပေါ့။အဲ့ခဲဆောင်ကိုကျွန်တော်တိစောက်နေစဉ်တခြားရောက်လာသူအပေါင်းနှလုံးစိတ်ဝင်အေးချမ်းကြပါစေဆိုတဲ့စကားကိုအကြေကြေရွတ်ဆိုနေမယ်လေ။ပြီးရင်စိတ်မူရမှာအပြေဝနေမယ်နှုတ်မူရနဲ့စဉ်စားမပြတ်ရွဆုံးမယ်ကိုယ်မူရနဲ့လည်းခန္ဓာကိုယ်ဟာရှိသမျှအားတွေကိုအကုန်သုံးပြီးစေနာပြည့်နဲ့တည်ဆောက်မယ်ဒါဆိုကျွန်တော်ရဲ့အခန်းဆောင်ကြီးကသူမတူရဲ့ခံစားချက်တွေနဲ့အေးချမ်းတက်တယ်နေမှာပါဒီလိုချိန်လဲဆရာကြီးအရိယာမှာသူ့ကိုကြည့်ပြီးအကြောင်းသားသွားပြန်တယ်ဒါပေမဲ့ဆရာကြီးရဲ့မျက်လုံးတွေကမြင်ရခဲတဲ့ပုံစံမျိုးနဲ့တစ်ခါတည်းမှာတောက်ဆူနေထလာတဲ့စကားကတော့တခွင်းနဲ့ပါအောင်းဆရာပဲပြောမိခွန်းတစ်ခုလည်းတဆက်တည်းဆိုလိုထွက်ပေါ်လာတယ်။ထပ်ဖြစ်ချင်တာရှိသေးလား။တစ်ခုပဲပစ္စည်းအထားအသုံးနဲ့ပတ်သက်ပြီးဗန့်ညီမှုကိုနေရာတိုင်းမှာမသုံးချင်ဘူး။တချို့နေရာတွေမှာဗန့်ညီမှုကိုစနစ်တကျချိုးပေါက်ချင်တယ်။ဒါကြောင့်လေရမင်းသူစားရဲ့စိတ်အစဉ်ကိုဖော်ပြချင်လို့ဒီနေရာဒီအရမှာဝေလူဝတီမင်းသမီးဖြစ်နေရတဲ့ဘဝကိုရမင်းသူစားမပြောပိုက်ဘူးလေ။အဲ့ဒီအတွက်သူမရဲ့ခံစားမှုကိုလည်းတစုံတစလေးဖြစ်ဖြစ်ဖော်ပြပေးချင်တယ်။ဒါမှနှောင်းလူတွေရမင်းသူသားတမန်ကိုလေ့လာတဲ့အခါအဆောင်ရောင်ခမ်းနားနဲ့မင်းသမီးတစ်ပါးလုံးနေရတော့လေဒီဘဝကိုတမန်လုံးလုံးမပြောပါကြောင်းတည်ခွင့်ရမှာပေါ့ထူးခဲတဲ့ပါမီးဆိုတာမြတ်တော်မင်းမတွေအတွက်အသုံးမတက်လာကြောင်းသိစေချင်တာလည်းပါပါတယ်စကားဆုံးတော့ဆရာကြီးမှာကောင်းတဆက်ဆက်ညိပ်ပြီးတပည့်ရှင်ကြီးကိုချပါတယ်အပြင်မှာနေပြင်းပြင်းပူနေပါပြီအောင်နေဆို180ပြည့်စီဒီတီထောင်မှုလုပ်ငန်းခွင်ကနေမောင်ရွှေချမစားပြန်လာရမယ်။တပင်းနဲ့အတူဆရာကြီးအရိယာရဲ့ပါလဲ6ကတ်နေတော့ခန္ဓာကိုယ်မှာလဲသူမတူအောင်ညီကြတော့ပါလေ။ဒီစုံတရားပေါ်မှာအလေးနဲ့စဉ်းစားနေရဖြစ်တော်မူစကားတော်၎င်းကိုလဲလှူရှောင်းမှုတစ်ခုခုတော်၎င်းသူမလုပ်ရဲပါဘူး။ထို့နောက်မှာဆရာကြီးရှေကဒုတိယချိန်မြောက်တပင်းရှေကြီးကိုထွက်ကြရတယ်။ပြီးတော့ငါစီကြီးဘက်ကိုပဲအာရုံပြုတော့မယ်ကွယ်။လက်ဆောင်တည်ဆောက်မှုကိုမင်းမတောင်းပြလိုက်တော့သူအပေါင်းနှလုံးစိမ်ဝင်အေးချမ်းကြပါစေ။ရောက်လာသူအပေါင်းနှလုံးစိမ်ဝင်အေးချမ်းကြပါစေ။ရောက်လာသူအပေါင်းနှလုံးစိမ်ဝင်အေးချမ်းကြပါစေ။ရောက်လာသူအပေါင်းနှလုံးစိမ်ဝင်အေးချမ်းကြပါစေ။ရောက်လာသူအပေါင်းနှလုံးစိမ်ဝင်အေးချမ်းကြပါစေ။ဥတ္တခါစီတိုင်းတန်လဲတခါချရာသူအကြေကြေရွတ်ဆိုနေမိရဲ့။ဘာပဲဖြစ်ဖြစ်ပါကောင်းတဲ့ရည်ရွယ်ချက်နဲ့ရောက်လာသည်ဖြစ်စေ။မကောင်းတဲ့ရည်ရွယ်ချက်နဲ့ရောက်လာသည်ဖြစ်စေ။ရောက်လာသမျှလူအပေါင်းကိုအေးချမ်းစေခြင်းမရအမှန်ပါ။ဒါဟာဧဒယ်ရီအပေါ်အင်ရှားထားရှိရမယ့်ဝတ်တရားတစ်ခုဖြစ်တယ်လို့အခဲဆောင်ဆိုတဲ့အမည်နာမအောက်မှာရှိနေတဲ့တောင်းတစ်ခုလည်းဖြစ်ပါတယ်။ပြီးတော့နိုင်ရန်တွေရဲ့အဖက်ရဲ့စီမှာဗတ်ညီမျိုးခြေခံပြီးဒရင်တကားများကိုဆောက်လုပ်တယ်။ဒရင်တကားပပတ်လမ်းမှာတော့အလွန်တရာမှပင်နှိဖြစ်ပွဲကောင်းတဲ့ချူပန်းချူနယ်ရီကိုပုံဖော်ပါတယ်။ဒါပေမဲ့အဲ့ဒါဟာတမန်မြင်နေကြပန်းကလေးမျိုးတွေမဟုတ်ပါဘူး။သူရဲ့ရင်းနှွယ်ပုံပါလျက်တော်ပြောင်းပုံတွေဟာပန်းကနိုးဆိုတာထက်ပိုကဇမင်းသမီးလေးတရာကာကျိုးစင်နဲ့ရင်းနှွယ်ကောက်ခုံတဲ့ဘက်ကိုပုံနေပါတယ်။တိတိကျကျကြည့်လို့ထင်ရှားလာလိမ့်မယ်။ဒီအတွက်တော့ပုံဖော်သူနန်းနယ်အတွက်
晚上楼下吃包年的，啊，烧了牛马，新年都爱干嘛了？人们都在家就新年不吃包年，明年明年今年不好啦。别那嘛，下一个月过年呢，老吃的没这样年哈。人们都在包年，有猪肉多浪漫，有猪羊肉，看马鸡也来着点嘛。我看见我爱人的烧着，淘宝妈妈有猪肉点嘛，别别那搞臭米糊人呢，看马鸡嘛，这得吃了腊八耶。还有这几道文都啷个嘞？又出片来了，但是路都我拉了，吃嘛嘛呀嘛。拖呀面皮呀那嘛肉，哎呀鸡呀扒呀啥的拉粑呗。啊，你要加油过着，你农业你农业你要勤做呗。文保队伍跑路呀啦不？因为这么多路呢，这苦真是嘛，心里面啊，连文保挂位呀嘞，没多吧哦。啊，没看路面嘞着，因为这风波在路上山上嘞，人家立马把我们烧给我。这哈也免得要把马叉也都要生命都生命了吧？出生那么的月都要青壮年，他青木娃嘞，去干那不留外边边门跟俺泥巴里面。他那马这么多月在报苗园转，他那就是苦了啊，生命啊，月钱都没拿，一定来搞月转，生意一年就没培养撇头，一边路养了有月钱在身呢，出外转，哎呀，你也得包的呀呀，爱看上我，生得病一年泥巴里面。都会拿到垃圾地里去呢，一边来搞杂里面，都噜噜噜泥里面。要拿多少包装？一升多，哎呀，到我看看里面。拖鸭尾巴嘛，洗了不行呀，鸭嘛没洗嘞，洗木鸭、糯木鸭、狗木鸭肉酱，大个就不老漂亮，一见你妈妈呗。他哈也没多少包，他也都也洗那那的啥嘞？出去多少包装？一升干呀，一包外面的才行嘛，不去干里的菜里巴里面。你妈到哎呀，这苦心嘛，都东东西家里面，一点东东咱不去干里的吃吧。一毛一毛的呀，把我就用这花花弄死你们。得干天忙，你可得为难你们。那边的鱼啊，我妈的妈，外边的家没。除非这个我一生拿鱼，我今年没多啊，也没多少过来嘛。今年也难，这个马路边了没，一毛一毛的呀，都没看到过。这生生拿钱的都没看啥里面。那可得鱼啊，得地干我家里面。那边的鱼啊，都没那边嘛，边外的家里面。因为那庄呢，帮忙做木业呢。拖着着，阿龙家妈每天到半个里里，一身干也不白来嘛，心里不落白。东北里里阿来，移民那边车，这也没有半里里面。都妈爷，你娘到了城里里来，抽不怕棉袄，都是鸡里面。谁留来呀？是爷爷，那口里那开烟，那等等我就管哪样是哪样。抽一等到上拽着，都妈来三来三来五阿姨的这个吧，一个妈得领的钱，都妈阿姨的准备，得这牌变来是哪哪样？比如我杀了东家，俺女儿话那龙口弄我面是热的，俺杀这边男的，杀了我对面我阿伯热的，俺杀到别对面，俺杀杀路人的对面里面，俺女儿我过了生日，俺女儿是外地女，变成杀东马，杀到大港码里面的，比如这边人也杀东头上路，俺女儿许多伢伢叔呢，俺杀什么路来玩的，路得宝路得宝娃叔来个。一边也杀别这里，别的啥了，一边没多，这个把老卡接住，把路下下下路对里面没听到。哎呀，这这马爷呢，看那个哎呀哎呀，没路没路，没得米嘞，啥高大高没过路安喇叭的。三两三月，我看这一直到闹着看俺了，难道上了吧？偷看俺了，来为什么呢？阿天也走马呗？难道三十万呢？你都问你爱听哪嘛？半为某年两种被他男女人哩。这压力比些难了，阿婆这这不他妈五种偏激了呀？阿哪有上多么力大上了吧？谁也留了我别接了，阿哪有上我阿母干么差吧？这搞不来咋呢？黑脸边呢要找的路苗要去看啥吧里面？比如找状元，老百姓的木来生活，他也去对眼里面，对家吧的，都往你的吧里面。那可以动脑想，你上完了，一直也看看那五小路来给吧的。那叫我围路的三两张马戏里面，爱上上弟弟阿奶奶。那可以动脑想呢，一看上手啊，到围路上来没上哪里的？他爸爸的爷爷围路里面的米呢，真家大表哥哥爷们，米的也没有大我们手，没那米的呀，也上哪了？哎呀，走了可以呢。比马大一天上不表扬马匹白，地楼说围路外面的米嘞，伢子女友搞个比那么一个拽，一上那马大啥点伢让米嘞，
人类平时见到看上木瑞，皮包拉布，阿住的皮，人民都说呢，没得三十万，拉要表白都阿没有大面大，提下水果，色木呀，肉木呀，狗木呀，人呢阿瞅你你阿东吃阿巴里面。将来悄悄大些来买，谁看上木瑞哦？一看上面要看，一上马尾，啥地位，啥表白阿巴里面。门路阿面前人呢哦，路阿爷阿东表阿妈话呗。第三层的上马嘞，这个位都有个位。我家被老母，他也看啥子节目，阿看我，路着过内容，静静的地扫着。阿林外包过来，没事的路，阿林来背么茶路，背背阿毛泥巴里面。阿看那马，这狐狸到十外个来他心里边，人家穿上马，见面马里靠毛腿面了，但毛穿那有着急的裤心里巴里面。人们都说阿米我衰了，表白跟亚多没有打我，阿看准靠来亚巴面。毕业是为马谈这边，留住一辆马没有，出现不要完美。突然看毛主席的爷爷阿爷妈在某产园我经历到，看路边有专门卖鸡，爷爷奶奶到面楼，喊他都不在，你爷爷妈阿婆都想着你到，爷爷阿能别打我，爷爷家母人呢阿出啥偏用我，现在有主我没人偏耍不记什么。有主机端了什么？奶奶爸妈同住个的古老式阿木亚东吗？托亚女奶奶包下来把嘞，那边一带给面老是阿里马片，人们都在吵到话嘞。阿看那马都刚打完，都在打，真爱你把嘞。阿看着把外路的屋的，自己在阿家挖大个；阿看着把外路的屋的，松松苗深夜大个；阿看着把外阿监督的咪咪哥哥 OK 带一片盆的个。阿卡的把我妹妹哥哥阿阳骗死个，阿林骗死个，谁找阿红骗死个？妹妹那龙带哥哥偷鱼个，有主奶奶谁不见伢人，太懂不做个。偷多片阿卡的把我三两张的阿比得开了。突然摸着阿松的那边，奥奶来一个，差不比见这个龙须照着你的，阿叫前面，啥可能表家大让我阿瑞亚看啥米来的？吃亲手的萝卜，爷爷都到看那果叫奶奶我来炒干，爷爷也巴的。高年的爷爷母年，阿年女来恰恰来年，阿拉叫阿面龙没比的你要一种天来呀的。爷女妈来这来来忙来的，他们骗你啊，被人家带米来让我们爷爷也老保护。阿奶奶的奶奶老奶奶我来炒茶也麻烦，爷龙我捧起爷，爷妈来要这球都看来我养你爸的。他们心里在你老奶奶穿他鞋吧。比如是外婆妈老老来来穿出扎到脚上的菜心里，阿瑞亚的比我差来白，一姑娘来一人家瑞亚带马回来，哎呀妈要差比，哎妈那脚心里个别米嘞，还没一人家人那么多啊，穿出在脚上嘛，一姑娘人还送得多个马币哦。去了我们后天脚上在休息时，阿瑞亚都带来的，其中啥讲的呀？我看着把外路的屋顶自己的傲娇挖到的。他还没对我扭到那没把嘞，那爷妈时常拿到脚下的车带着，拿来拿目的呀，也苦车带，没比送来的。那个叫妈妈，阿看着把我一见到的，妹妹哥哥 OK 的撇盘的给，第三张阿拽着都表明到完了。阿见到的说啊，没对我扭们也苦了车嘛，阿出来出生啊，你怎么了我嘞？阿车说啊，阿那妈心里头乖乖背路子过来，都得帮爸爸的。土阿拽家嘞，可就别跟我龙子阿拽都闹那么呀！那龙阿妈被地我看啥耶？别人的把戏啊，都阿瑞啊，这月月上来打来的，不要别人的把我骗你做碰来白。阿别人妈太心嘛，我刚上那股子片，没有没有当面，楼下到哪里家耶？他他看那龙面貌就当面耶，出出下下完了，比妈也说着苦啊，都感觉我周身我要来。哦，回路为难上得碰碰啊，要开几笔呗。阿卡的娃娃露着屋顶，松松苗昂深夜大街，阿拉不对我表阿来阿婆，早上改米几年阿妈，未来到新年礼物阿婆接大牛啊，不都需要我们来管，再想要到南宝，两栋牛阿爸阿奶妈妈没别的路，都得你看啥来呀嘞？都要回家有啥嘞？白山木阿套茶嘞？阿公把大给嘞？哦，早上人呀在阿爹妈这个外皮拉给阿婆。拍照不？拍手，下一阿瑞亚说：“大妈不顾着我妈妈好着，又说啊，谁说啊？我阿边才阿头才对着我拍来了，都没得谁家出来阿张亚瑞亚，阿没 degree 名了吧呗？没乱没得拍来了。是你阿我母阿帮呢，特别我打查来米白，谁妈嘞？出我家，我你家带我妈咯，一年要找米嘞，阿
phụ trách tòa nhà nhau, sẽ vẫn đã ra nát hàng này đi. Chú chú sang này nó, nên là rồi này bị nó sao yêu trái em mà về, sẽ ai ở đây là, cháu nó bị em mẹ này cháu sẽ mẹ mẹ cái xa, tôi luôn nó ưu cháu mà mẹ mẹ này sẽ tỏa mù lên nhà xin này là. ညာရှိနေတာပေါ့အခုမှစတွေ့ဘူးကြပါပဲအရင်ဘဝတွေကဘယ်လိုများရင်းနှီးပတ်သက်ခဲ့ကြဘူးလဲမသိရအားရကြောင့်လဲနန်းနယ်ဘယ်လိုပဲဖြစ်ခဲ့ဖြစ်ခဲ့နောက်ဆုံးဆရာကြီးအရိယာစီပြောက်ခဲ့တာပဲလေဒါပေမဲ့နန်းနယ်ကိုနေပြီးတော့စောက်တဲ့ရမှာဆရာကြီးအိမ်မက်နဲ့ကြောက်စစ်ခဲ့ရတော့မဟုတ်ပါဘူးအရင်ကအဲ့ရောကစက္ကန့်နေခဲ့တာပါအော်ဆက်တစ်ခုလောက်မေးလို့ရမှာဖို့မေးလေဘာလို့အဖိုးကအ
ราวมีนอแม่ยาวมาบ่เสียอีอริยาเยตะเป่มาวีล่ะฮบะไอ้หลีมาวีสู่ราจุตุอภูเยอภูลิอภูเยอภูဟုတ်တယ်จีตาမျိုးဆိုတော့ကျွန်တော်ဆရာအရိယာရဲ့တပည့်ပယံဆရာမောင်ရွေးရဲ့50မြောက်မျိုးဆက်ပဲအကုန်လုံးပါဇက်ဟောင်းလုံးပုံသွားကြသည်လုံးဝထင်မှမထားပါဘူးဟုတ်တယ်အားကြောင့်လဲဝေလူဝရီစန်နှန်းဆောင်ရဲ့နောက်ွယ်ရအကြောင်းအရာတွေနဲ့ဆရာကြီးအရိယာရေးထွန်းခဲ့တဲ့ကြောက်စာချက်တွေကိုငါတို့မျိုးနယ်စုရဲ့အမွေနဲ့အဖြစ်ရရှိခဲ့တာပေါ့ရာတော့ကတော့ကြောက်စာတွေကအချက်ရေးဆုံးမှာပေါ့ကွယ်ဒါပေမဲ့မျိုးဆက်တစ်ခုနဲ့တစ်ခုအခုပြောက်ကာလနေရာဌာနအပြောင်းရွှေ့ကာလတွေမှာတဖြည်းဖြည်းပြောက်သွားကြတာအခုငါးလက်ထက်မှာဒီတစ်ချက်အပါဝင်စုစုပေါင်း၄ချက်လာပဲကျန်တော့တယ်ဆာယရိယာပထမဆုံးရေးထုတ်ခဲ့တဲ့ကြောက်စာရဲ့ဒီတစ်ချက်ရဲ့နောက်ဆုံးထွန်းသွားခဲ့တဲ့နှစ်ချက်ရဲ့အဲ့ဒါတွေကဘယ်မှာလဲကျွန်တော်တို့ကြည့်လို့ရမလားအဖိုးကျေးတာညိုကအိမ်နောက်ဖက်တွင်ချက်ပြုတ်နေသောတမိဖြစ်သူကိုအော်ကပြောသည်အပန်းရေးဆာယရိယာပထမဆုံးကြောက်စာကိုအဘအိယာကောင်ရယူလာခဲ့ပါကွယ်မကြာလိုက်အလျားနှစ်ပေအနန္တပေခွဲခန့်ရှိမိခြင်းသောကြောက်စာတစ်ချက်ကိုပိုက်ပြီးငအဲပတ်မှအိရှိခန်းစီရောက်လာပါ၏လက်တွေ့ရောက်ရှိလာသောကြောက်စာချက်ကိုအဖိုးจิตတာညိုကတယူတရားပုတ်တက်တိုင်တွယ်ပြီးထိုထိုသောအရဲ့သို့အကျဉ်းသို့သည်အဋိထိုင်ငိတ္တချင်းမျိုးဖြင့်ရောက်လာခဲ့သည်အငြိအကျေးသုံးပါးဖြင့်စီပင်သောလောကကသူ့အားစီကြုံနေသည်သူသည်အမောင်နှစ်သက်သူမဟုတ်သူတို့ကက်ကဘာမှာအစီပားရင်မင်းများသူယုံတဲ့ခန္ဓာကိုမှောင်စေတော့မည်အကျဉ်သူသည်အပယ်လေးပါးကိုလိမ့်မာတော့ညာဆဆဆာဆုံးဆုံးကျဲမချက်ပြမိသည့်စကားတစ်ခုဒီကအော်တကယ်အတိအကျပါပဲလားအဖိုးစိတ်သားညိုကပြောဤဆိုင်အရိယာနောက်ဆုံးရေးထွန်းသွားခဲ့တဲ့ကြောက်စာနှစ်ချက်ဆိုရရောအဖိုးရှိရဲ့အဖိုးစိတ်သားညိုကဖျားစင်နေကြရဲ့နှစ်စင်လေးရှိရာစီလမ်းကြည့်သည်တော်နာအောင်ကျမ်းပြင်ဝအပြူဝရရဲ့နှစ်ဆင်ရှိရာစီတော့အရာတစ်ခုကိုယူလာပေးသည်အနေနဲ့လာလာဟာထွင်ညှိထားမှုကြောင့်ဖယောင်းသားတို့တုထက်နေပြီဖြစ်သောအလျားနဲ့ပေးအနန္တပေခွဲခန့်ရှိကြောက်ပြားတစ်ချက်ဖြစ်ပါသည်အဖိုးဟာဖယောင်းသားကင်းရာအောက်ဖက်ချမ်းကိုလက်ဖြင့်ညင်သားစွာပွင့်ရင်ဒါဆရာကြီးအရိယာနောက်ဆုံးထွင်ထုတ်သွားတဲ့ကြောက်စာနှစ်ချက်ထဲရတစ်ချက်ပဲအထရေရောက်ချင်းမှာပဲစင်ကြီးစိတ်နဲ့တပ်ဦးတို့သုံးဦးသာကြောက်စာကိုအလူရဖတ်ရှုလိုက်ကြသည်မြင်မြင်သမျှတော့ကြောက်ထက်အခရာတို့ဒီကဟာဟင်ဖျားဖျားစာဆုံးဆုံးချင်းမဲ့စင်ကြီးတို့မှာမိကုန်တစ်ခုလက်ခဏထွက်သွားသည်ဒါဆိုဆန်နှန်းဆောင်တကြီးမှာဝေလူဝရီမင်းသမီးနဲ့ပျော်ပွားခွင့်ရသူအားလုံးကဒီကြောက်စာထဲမှာရေးထားတဲ့အတိုင်းဖြစ်တာပေါ့အဲ့လိုဖြစ်အောင်လဲနန်းရွယ်ကိုယ်တိုင်ကဆက်နေတဲ့ကြတိဆောက်ခဲ့တာ ਉਹ ရင်ထဲမှာပြင်းချပူလောင်ကနေရဲ့မိโอကြီးထက်လဲထားရသလိုမိညွတ်နေပဲမြှုပ်ချထားရသလိုသူ့တကောလုံးရှင်းရှင်းထားနေပါတယ်ခန္ဓာကိုယ်ထဲမှာဘာတွေပြောင်းလဲပြီးဘာတွေပြည့်စည်ကုန်ပြီလဲမသိတော့ပါဘူးတိနေရာတစ်ခုဟာဝေလူဝရီမင်းသမီးလေးရဲ့အိတ်ခန်းဆောင်ကိုသူတူတည်းဆောက်လုပ်နေရပါလက်ဖေးရည်သုံးတော်ဆောင်ပြီးဆုံးသွားကြတဲ့ကသူအိမ်မပြဲဖြစ်တော့ဘူးဆရာကြီးအရိယာနဲ့လည်းမတွေ့ဖြစ်တော့ဘူးဒီအခန်းကြီးကသာသူ့ဘဝသူ့အသွေးသားဖြစ်နေရလေရမင်းရုပ်လေးရဲ့ချစ်လာစွာသောအိတ်ခန်းဆောင်ကရောက်လာသူအပေါင်းအတွက်ရင်သက်ရှုံမောနေစေရမယ်အန်တကြေးကြေးဆုတ်တက်တက်ဖြစ်နေရမယ်အလွန်တရာမရနိုင်ခဲ့သောခံစားမှုအပေါင်းတွေလှပလိုက်မောနေစေရမယ်ဒါပေမဲ့ဒါဟာတာမန်လာရောက်လည်ပတ်သူအထူးသဖြင့်အရေးစွန်းကင်းသောစိတ်ထားဖြူစင်သူတွေအတွက်သာဖြစ်ပြီးရမင်းရုပ်လေးနဲ့ညာရေးညာတာပြောပွားကိုစိတ်ယုတ်စိတ်ညံ့နဲ့ရောက်လာသူတွေအတွက်မှာတော့တွေ့ကြပြီပေါ့လေလူတချို့မှာဘဝနှမျိုးမျက်နှာနှစ်ဖက်ရှိနေကြတတ်ကြတယ်တဲ့လူကြီးလူကောင်းဆန်သောအပေါ်ယံမျက်နှာနဲ့တကယ်အတွင်းစိတ်ပုတ်တံတို့နဲ့လှုပ်ရှားပျော်ပိုင်နေတတ်တဲ့ပဂတိမျက်နှာအပေါ်ယံမျက်နှာမှာထဲထုတ်ထားသမျှပေါင်ခတ်ထားသမျှလိန်လယ်ထားသမျှအားလုံးကိုပဂတိမျက်နှာမှာသူတို့ဖွင့်ထုတ်ပြတ်တတ်ကြတယ်
ပဝင်းကျင်ရဲ့လေးစားမှုကိုအပေါ်ရန်ဘဝမှာခံယူပြီးတကယ်ဘဝမှာတော့မိမိကိုယ်တိုင်ရဲ့ကျင်းနာမှုကိုရှာယူကြတယ်။အပေါ်ရန်ဘဝကိုထင်သာမြင်သာရှိရဲ့အချိန်မှာအသုံးပြုပြီးနောက်ကြရဘဝကိုတော့အမောင်းထဲမှာထွက်ပြတတ်ပါတယ်။ကျောက်ဖို့လဲကောင်းလာတယ်လို့တောင်းဝေခရရစရာလဲကောင်းလွန်လာတယ်။အလင်းတကအလင်းထဲမှာကိုကိုကိုပြန်လဲမိနေတာကကျောက်ဖို့အကောင်းဆုံးပဲလေ။ ตัวมาเลยมาอูยังไม่อยู่เลยอ่ะยังอาชิเคตโลอะพอยังปัวอูฉันนี่เซ่บาเวตัวมายังอาชิเนียวลุงแกต้องอติกาลาเสียกาเววุจูซาเก๋วุตโลยะคุแลจูซานี่เซ่บาเวตัวมามาญะนาณะเพ่ไม่ชิอูอะเลนะมายังไม่ตุซาวฉิเคตโลอะหมองแลยอกต่อแลฉิเมฉิเนเลียบาเวปูหมองเลยปูฉิโกจูซาเลยโซแลเมี้ยนๆมูโหตูตึกตบอจาเลยไทแม้ตูติซอกแค่แสนนั้นซองอยู่รอทุซี้ซอกมูเลยขวาฉะทาเรบะห่อยังตูตรันเนี่ยเจนเนี่ยตูเลยฉิเคตวานายเนเล ตัวนั้นลงตาเนี่ยอ้อนออกแท้อ่ะชิตะเมียสวายอะไรโหญ่ทุบพี่ดีไอ้ค้านสาวโหญ่นาณะเพชรชื่ออ๋องจูซาท่าเลยตัวมาโหตัวเยชงเนี่ยวนปลื้อเพียงอ๋องอ้าทุบท่าเลยใส่ท้าผุเซนตัวเรยะอเมียมาอลนเตียมาหลับปะตะวนนี่บาไล่แม้ถ้าใบแม้ตะอ้าละเลยเลจิเนียมายังไม่อยู่เลยเบ็ดๆน่ะเตซามาอย่างนี้เตียงอ๋องแท้ๆขึ้นละเลยถ้าแน่เว้สุดตาโหไกลโหนายันจีอณีช่อตัวไล่เด ดูว่าตอนนี้มาเขียนอย่างเพียวๆเลยโอ้ยจบไปตอนนับยันสบีจิมมี่เป็นเนี่ยใช่ปียังนั่งมาลอยปูท่าเรืออารมณ์ดีตลอดเลยลุจ้าตัวตลอดปอบปาตัวใหญ่เนี่ยยังซีปจิกาจีเวจีเนียดิสุขเชมาอาสมตัดตัวบาบีกาจูเซเนียยังไม่อยู่เลยตัวโอ้ยเปียงอาจีเนียเนี่ยยังเอพีนี่นี่ชินเนียโมจียาราคันนาลุนลายเปียวอีจันลุนลาย ยิ่งมุกอยากชิอย่างเลยยังไม่อยู่เลยชินเนี่ยเชยเป็นนายตะคุลงอ๋อเอี้ยงมีตาอดอมพิวทาร์เลยถ้าเลยอยู่จะชิบายเอี้ยงเนี่ยเสวยอยู่ปงเนี่ยตบตบว่าจิชุดอันนี้เนี่ยจะพี่วีดอตโลคันซาเซียเลยเนี่ยนั่นเนี่ยอยู่จะเนี่ยแค่เนี่ยเราดูปกว่าเนี่ยพี่เสวยทาร์เลยยังไม่ตุซาเย่ปงดูปจิกาอุจิบีปัตมาล่าเลยตาลูกคันซาเย่ไหมพี่เห็นจีเนียเนี่ยยังไม่ตุซามาตุเนี่ยวีวีดอตโลเซย์มาคันซาเนี่ยเซย์ไหม ဟုတ်ပါတယ်တကယ်လဲဝေးရပါလိမ့်မယ်အဲ့ဒီအတွက်လဲရှေ့မှာဆွဲထားပြီးသားရုပ်ပုံတွေအားတောင်းဝေယူပါလိမ့်မယ်အိတ်ခန်းလေးရဲ့ခေါင်းရင်းဘက်နေရာမှာတောင်းပန်ကိုဖြန့်လို့ထိုးတော့ရဲ့တင်ငယ်ကြီးတကောင်ရှိနေပါတယ်ဒါပဲချမ်းမာတော့လဲဇာမှုရောက်ခါလို့မန်ဖီခိုက်ခဲမြန်ချင်းတေးကြီးပါလဝဲဘက်ချမ်းမာတော့ရန်သူပြေးရနောက်မပြက်လိုက်လောင်းဝေတမ်းမဲ့ဦးချိုဆောင်နွားကြီးတကောင်ရှိနေရဲ
ဒီလိုမျိုးကိုစားပြုပြီးလူဟာရေထက်ကိုစားပြုပါတယ်။နွားရောမြေတဲ့တင်းရက်ဒီလေးတဲ့နဲ့ချင်းသေးကြီးမှာမိထက်ကိုစားပြုပါတယ်။ဒါဟာမြေရေလေးမိအခြေခံတကြီးလေးပါဖြစ်တယ်လို့တကြီးလေးပါရဲ့အရှယ်ဝါကိုကူဆက်ရယူလိုက်ခြင်းလည်းဖြစ်ပါတယ်။ ဒီပုံလေးပုံအနေနဲ့ရမင်းသူသားရုပ်ပုံတစ်ခုကိုတအေးအောင်နဲ့ရေးဆွဲထားပြီးကြံရုပ်ပုံများတော့အပူရောင်ဝတာတိတဲ့အသုံးပြုရေးဆွဲထားပါတယ်။ရေးဆွဲတဲ့တခြားရမင်းရုပ်လေးကိုကာကွယ်ဖို့ဆိုတဲ့စိတ်အမူအရာမှာအတိကျနေပြီးနှုတ်အမူအရာနဲ့လည်းမပြတ်ရွတ်ဆိုခဲ့တယ်။ဒါပေမဲ့ရုပ်ပုံတစ်ခုနဲ့တစ်ခုအသုံးပြုရွတ်ဆိုနေတွေတော့မတူဘူးပေါ့လေ။နောက်ပြီးစိတ်အစဉ်မှာမပြတ်ဖြစ
ဆိုင်ရာတင်ရပုံမိုးဆုံးမြေဆောင်လိုက်ရမည်ရခတနာရဲ့အကျိုးပြကိုတည်တည်ထိထိုးတော့ရမည်မရတန်ရရခကင်းငင်းသူနဲ့ဆားပြစင်များကိုမထိခိုက်စေရချင်းတဲ့ရုပ်ပုံမိုးဆုံးမြေဆောင်လိုက်ရမည်ရခတနာရဲ့အကျိုးပြကိုတည်တည်ထိမန်ဖီခိုက်ဖြက်ရမည်မရတန်ရရခကင်းငင်းသူနဲ့ဆိတ်ထားပြစင်သူများကိုမထိခိုက်စေရ ထိုစကားတို့ကိုရုပ်ပုံတစ်ခုချင်းစီရလိုက်နှုတ်အမှုရာနဲ့အပြေဝနေထိုင်ခဲ့ပါတယ်။ကိုမူရာနဲ့လည်းကိုစန်းညံစွာရှိတဲ့ရေးဆွဲထားခဲ့တယ်။သူရဲ့ကိုစန်းအားစိတ်ဆွမ်းအားနဲ့စေနာတို့စနစ်တကျပေါင်းစုံသွားတဲ့အခါလိုအပ်လာတဲ့အချိန်အခါတစ်ခုမှာထိုရုပ်ပုံတွင်အသက်ဝင်လာပါလိမ့်မယ်။ပြီးလျှင်သူခိုင်းသည့်အတိုင်းအတရားကြားလုပ်ကြလိမ့်မယ်။အချိန်ပုံများပြီးစိတ်ဆယ်မှာနောက်ထပ်အရေး
ဆိုတော့ဒီနေ့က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 တော့ဒီနေ
ง
ဝလူဝရီမင်းသမီးလေးအိဆန်နာယူနိုင်ရဲ့အတွက်တလွန်ညောင်ဆောင်တလုံးဖို့အတွက်ပဲဖြစ်ပါတယ်။ထို့အတွက်တခြားမင်းသမီးများလိုတမိုးကြီးကျွန်းတက်ကိုထွန်းထွတလုံးဖို့မယူရပါဘူး။ကြောက်သားကိုအသုံးပြုတော့ပဲအများနဲ့မတူတမူထူချအောင်ကြက်ဆောင်မှုရည်ရွယ်ထားတယ်။ဒါမှလည်းအုတ်တခါစီတန်လဲတစ်ချက်အချမှာကိုနှုတ်စိတ်အမူအရာကိုထက်ထဲဝင်ဝင်ထည့်သွင်းအသုံးပြုနိုင်မယ်လေ။အဲ့ဒီအတွက်ကတော့အနေငယ်ခက်ခဲလာပါတယ်အကြောင်းကစိတ်အစဉ်အောင်နှမျိုးခွဲပြီးအသုံးပြုရမှာဖြစ်တဲ့အတွက်ကြောင့်ပါပထမတစ်ခုကတော့ဝေလူဝေဒီမင်းသမီးသို့မဟုတ်သူ့ရဲ့ယမင်းယုံလေးဤတလွန်ညောင်ဆောင်ထက်ဝဲချမ်းသာစွာအိဆက်အနာယူနိုင်မှုဖြစ်ပြီးနောက်တစ်ခုအတွက်မှာတော့ဆန့်ကျင်ဘက်သဘောဆောင်ပါတယ်စိတ်အစဉ်နဲ့နှုတ်ထွက်စကားကိုလည်းတိတိကျကျအသုံးပြုနိုင်မှုလိုအပ်ပါတယ်ဤတလွန်ညောင်ဆောင်ထက်ဝဲဝေလူဝေဒီမင်းသမီးလေးချမ်းသာစွာအိဆက်အနာယူနိုင်ပါစေဤတလွန်ညောင်ဆောင်ထက်ဝဲဝေလူဝေဒီမင်းသမီးလေးချမ်းသာစွာအိဆက်အနာယူနိုင်ပါစေ။ပေါင်းမြတ်သောစိတ်ထားနဲ့နှုတ်အမူအရာမှာအတိအကျရွတ်ဆိုပါရယ်။ပြီးလျင်တဆက်တဲ့အနေနဲ့ထိုစိတ်နဲ့နှုတ်ထွက်စကားကိုမေ့ပြလိုက်ပြီးဝေလူဝေဒီနဲ့ပြောပါဖို့ကြံဆောင်သူမြည်သူမစိုးတလွန်ထက်ဝဲကြောချလိုက်သည်နဲ့ငရဲကြီးရှစ်ထပ်မြအလျံညင်းညီတောက်လောင်သောမိသားများကဲ့သို့ပူလောင်ခြင်းကိုခံစားရပါစေ။အချိန်တိုင်းမှာပဲအုတ်တခါစီတန်လက်တခါခြာတိုင်းသူအခြေခြေရွတ်ဆိုခဲ့တာပါအဲ့ဒီအတွက်ကြောင့်ပဲလာတော့မသိပါဘူးတန်လက်ကန်ထားရဲ့လက်မှာအားတစ်ခုကပ်ပါပြီးမမြင်ရတဲ့ဆွေတော်မျိုးတော်အပေါင်းနေနဲ့တလွန်ညောင်ဆောင်ကိုသူတိဆောက်ခဲ့တယ်လေလက်ဖေးသုံးပေါင်ဆောင်နဲ့မှာခြောက်ခြားစားပြုလာမဲ့သူကောင်းသားဟာရဲဝီတော်တဦးရဲ့ပိဖိမှုကြောင့်အခန်းဆောင်ထဲကိုရောင်းလည်လည်ရောက်လာပါလိမ့်မယ်ထိုအခါမှာချင်းသားကိုက်ထွန်းညှိထားတဲ့မိရိုင်များနဲ့အခန်းဆောင်ရဲ့လှပခံကြောင်းမှုကိုရင်သက်ရှုံမောတွေ့ရပါလိမ့်မယ်အသင်ရှိနေမဲ့ဝေလူဝရီမင်းသမီးလေးကတလွန်ညောင်ဆောင်ကိုဇာတင်းတိမ်ကံရလို့အထဲမှာခိတခဏလဲလန်းအနာယူထားတဲ့ကြောင်းနဲ့အရှင်ကိုအလုတ်ကျွေးပြုရန်ကိုလက်သက်စင်ဦးမည်ဖြစ်ကြောင်းပြောဆိုလာအခန်းတွင်းမှာထွက်သွားပါလိမ့်မယ်။ထိုအခါတူတဲ့ကြံနေမြေတကောင်သားဟာမင်းသမီးလေးပြောသလိုတလွန်ညောင်ဆောင်ထောက်ဝဲအနာယူကယူနိုင်ပါတယ်။သမဟောနိုင်ရဲ့ပက်ပက်လန်မှာဆွဲထားသောပချင်ပုံများကိုကြည့်ပြီးအဟောထွက်ကြည့်လဲဖြစ်နေနိုင်ပါတယ်။အထူးသဖြင့်ချင်းရင်ဘက်နိုင်ရမှာရှိသောကာကျူးစင်နေရမင်းသမီးလေးကိုကြည့်ပြီးတော့ပါ။ဒါပေမဲ့ချင်းနေရနဲ့မင်းသမီးလေးဟာသူ့အပေါင်းမှာဝေးဝေးသွားတယ်လို့ခံစားရပါလိမ့်မယ်။ပြီးရင်တော့အခြားနိုင်ရမျိုးဆက်မကြည့်တော့ပဲကြည့်ကောင်းကြည့်နိုင်ပါတယ်။တလွန်ညောင်ဆောင်ရှိရာဇာတင်းတိမ်တွင်တော့ဝင်သွားပါလိမ့်မယ်။ညောင်ဆောင်ထောက်ဝဲထိုင်ပြီးမင်းသမီးလေးထွက်ပေါ်လာပြီးတကားပေါက်ရှိရာစီတအုံနှွင်းနှွင်းနဲ့စောင့်မျှော်နေလိမ့်မယ်။အတွေ့ထူးတဲ့မင်းသမီးနဲ့မကြခင်ပျော်ပါရမယ့်အရေးကိုတွေးပြီးရင်းနှီးခုန်နေပါလိမ့်မယ်။သူခဏမှာပဲသူ့ကြည့်တွန်းတော်ဝင်လာမြည်ရအရေးများပါထိဆွဲထားသောအယုတ်များနောက်ကျောင်းမှာထွန်းထားမယ်မိဒိုင်အလင်းကြောင့်ဇာတင်းတိမ်ပေါ်ဝဲအရေးများအဖြစ်ကုတ်ကွက်ကွန်းကွန်းပေါ်လာပါတော့မယ်ဘလူရုပ်စောကြီးရုပ်စစ်သူကြီးရုပ်တန်ကောင်းလိုလေးငင်းလျင်ထိုအရေးများမှာတလွန်ညောင်ဆောင်ပပက်လဲတွင်ရက်ပြီးသူ့ဝေါ်ကြည့်နေပါလိမ့်မယ်ကန်ဆိုးလိုလေးတိုက်ရင်တော့ဇာတင်းတိမ်ထောက်ဝဲမှာပြေးရွှားလှရှားပါတော့မယ်တချို့မှာဘယ်ညာပြေးရွှားလိုက်တချို့လည်းနီးလာလိုက်ဝေးသွားလိုက်ပြီးရင်တော့အသွေးသားတို့ကြိုက်ကြိုက်ပူလက်တဲ့ချင်းတိမ်မင်းဟိန်တန်ကိုကြားရလက်တဲ့မြေကြီးတခင်အရှင်နွားသည်ဥချုံစုံဖြင့်ဝှက်တက်လက်တဲ့ညံမင်းသည်တုတ်ထိုးလက်တဲ့ချင်းတိသည်ပြင်းသောအဟုန်ဖြင့်ကက်ခဲဖြက်စီလက်တဲ့ညာကအမောင်ဖုံးတို့သည်မူလာဓာတ်ကြီးလေးပါးမှမလွတ်ကင်းသည်၍နှိမ့်ဆက်ကလေးပြုံးမှုကိုပြီးဆုံးသည်မရှိခံနေရမည်တနာယာကား၏အကျိုးဖြစ်ကိုတည်ခဲ့သည့်တနည်းအာပူလေပူလေဆိုကြတလွန်ညောင်ဆောင်ပေါ်မှာဝန်ကနဲနှိမ့်စင်းလိုက်ကြောပြင်တစ်ခုလုံးကစီအိုတဲ့ထက်အကျော်ခံလိုက်ရသလိုကြိုက်ကြိုက်ဆိုအောင်ပူလောင်ကသွားသည်ခေါင်းမီရောဂမ်းမန်ကရန်ဆွဲတဲ့တလွန်ညောင်ဆောင်အားတရေတစ်ဖက်တစ်ဖက်ကြီးမြင့်လိုက်သည့်ခဏဝန်ကနဲချင်းသိဟိန်တန်ကြီးအားနစီကွဲမတက်အနီးကပ်ထွက်ပေါ်လာတော့သည်ဟာချင်းသိကြီးနိုင်ရနေရချင်းသိဆိုကြအကြောက်အကန်နိုင်ရပြေးကလိုက်စင်မှာပဲပြင်းထန်သောအာတခုနဲ့ဝှက်ခတ်လိုက်သည့်ဥစုတစ်ဖက်သည်ဟာစိုးကြောကျမ်းပေါ်သို့လွင့်စင်ကျသွားသည်ခက်လက်တကြလက်ကြည့်သောနောက်တစ်ချိန်ဆောင်းဝေးရန်အပြေးလာနေသည့်ညီညူအောင်နှွားကြီးတကောင်အတန်နဲ့အတူနိုင်ရန်စီသို့စိုးကြောလွင့်စင်ကထွက်သွားသည်နိုင်ရိုးရီကြိုးကြေကုန်မလားမသိစိုးကြောဘာမှစဉ်းစားမနေတော့ရှိသမျှအာဟုသုံးကတွေ့ယူသွေးတန်းဖြင့်အခန်းထဲမှပြေးထွက်ခွာလိုက်တော့သည်ဒါပေမဲ့ထပ်မံကြလာရသည့်ခွာတံများလောက်ကြပါဦးကျွန်တော်နှွားကြီးလိုက်ဝင်နေရဲ့ဟုတ်ကြပါအောင်နွားကြီးနွားကြီးထမတ်မထားသောအမြင်အရုံနဲ့သူပြတ်သွားမှုတွေကြောင့်လေကားမှပြေးစင်တွင်ခြေချော်ကအောက်သို့ဒလင်းကောက်ကိုပြုတ်ကျသွားသည်ဥကောက်ကိုငုံ၍အာမန်ပြေးပြင်းလိုက်နေသောနွားကြီးမှလွဲပြီးသူ့မျက်လုံးတွင်မှဘာမှမမြင်တော့နွားကြီးသူ့အနီးရောက်လာတော့မည်ဟုတ်သည်နွားကြီးသူ့အနီးရောက်လာပြီးသူ့ကိုဝှက်တတ်တော့မည်ခန္ဓာကိုယ်မှာနာကျင်မှုအလုံးစုံကိုချိန်မိတ်ခံစားရင်းစိုးကြောထပြေးရပြန်သည်
ใช่ไหมสนามสองเปียเสมาเวชมามาทาดอพี่ตะคู่ดีอะว้าวดอให้ดันจีนาดูอปวัตสีมาตะแซมยาวเพียเยตุเลกูโตคงไหลดอกะแคมูตะคู่ซูจอมาที่ไหนหนอเวมีบอหน้าเป็ดตรงแม่เล่นเส้นต่อมาดีแล้วก็มาเลยตุยรีพุยกันในเยตัวดีหามลูกบานเนี่ยจะน้อยเจ้าบ่าวมลูกเจ้าบ่าวในเปียจะน้อยเจ้าบ่าวလည်းပြင်းကိုလက်ဖြင့်အုတ်ကင်လေးသူယူတရလို့ဆိုကြအောင်နေမိတော့သည်ထိုခဏမှာပဲအိမ်ဝမှပြေးထွက်လာသောနာနေကြီးခြေတန်းခုံထလာသောချင်းသေးကြီးလမ်းစာမွေးများပြီးတော့သေးသဆက်ဆက်ကြနေလည်းမှမလို့ကြပါနဲ့ဗျာကျွန်တော်ကြောက်ပါပြီတော့မလို့တော့ပါဘူးဆိုကြပြေးသည်ပြင်းရင်တောင်းမစကားတွေသူယူတတော်ပြောသည်သူမားခဲ့ခြေပြီးဝေလူဝရီရုပ်ပုံရှေ့တလွန်ပေါ်ထိုင်ရင်သူတကိုရေလိမ့်ဖြောပြေးခဲ့မိပြီတလွန်ညောင်ဆောင်ပေါ်လက်အိတ်ကြောချမိခဲ့ပြီသူမိတော့လွတ်အောင်ပြေးရမည်နည်းထိုခဏမှာပဲတောင်မခတ်တန်တစ်ဖြက်ဖြက်ကိုကြားလိုက်ရပါ၏ဝေါ်ကြည့်မီရောဆူရဲသောမျက်လုံးနှင့်သူစီဥတီပြန်တန်းလာနေသည့်တိတ်ငတ်ကြီးတကားကြောက်စရာကြီးနော်ဆင်ဟာကြောက်စာကိုဖတ်နေရမှာရင်ဘက်ကိုဖိရင်ပြောသည်နန်းတွေဟာအဲ့လောက်တော့အညိုကြည့်ရတယ်လားအညိုကြည့်ရဲဆိုတာရမင်းသူစာကိုချစ်တာနောက်ပြီးတနာရာကတွေကာမဂုဏ်အာယုံတွေပေါ်မှာခါခါတီးတီးယုံမုန်းနေမိရလဲပါမှာပေါ့ကျောက်စာရဲကအတိုင်းဆိုရင်တော့ယမင်းသူစာနဲ့ပြောပါဖို့ကြိုးစားသူမှန်သမျှဓာတ်ကြီးလေးပါးထဲမှာရှင်သန်နေတွေ့ရွေးမပြောင်းမှမထင်ဘူးနော်မလွတ်ဘူးသူတို့ရဲ့စိတ်နဲ့အများရောစက္ကပ်မလောက်ထိုးနဲ့တိုက်ခိုက်ခြင်းခံခဲ့ရတာတချို့ဆိုယူသွားတယ်တချို့ဆိုအကြောက်လွန်ပြီးတေသွားတယ်တချို့လည်းပြေးရင်လာရင်နဲ့အလတ်မတော်လို့ကြိုးပဲ့ရာတွေတောင်စောင်းတောင်ကုန်းပေါ်ကလင်းကြရာတွေမြစ်ထဲရေကန်နဲ့ပြင်းစင်းသွားရင်နဲ့ဒုက္ခတာတွေဖြစ်သွားကြတယ်အဲ့ဒီအချိန်မှာရှာရှာပါပါတယောက်တလေတော့အမြင်မှန်းရပြီးတတရာရခဲ့ပါတယ်။ဟောမျက်နှာငယ်လေးနဲ့နားထောင်နေရမှာစိတ်မှာတပြင်းမို့ချသည်။အလောက်ထိဖြစ်ခဲ့တာဆိုတော့ဝေလူဝရီစံတန်းဆောင်ကြီးကိုတန်တဲ့အောင်ဝင်ကြဘူးလား။တဦးစကားဟာမေးတင်တော့မေးခွန်းတစ်ခုရပါ။အဖိုးကျေတာညုံကတန်တဲ့အောင်ဝင်ခဏယူလာကွာ။ဒါလားဟိုးလေးတကြောဖြစ်ကြတာတန်တဲ့အောင်ဝင်တာပေါ့။ဝင်လို့လဲမြို့တော်ဝင်ကိုယ်တိုင်စံတန်းဆောင်ကြီးကိုလာရောက်ဆက်စည်းရလေ။ဒါမဲ့သူတို့ကဘာဖြစ်မှလဲ။ရမင်းစွာနဲ့ပြောပွားရအောင်လာကြတာမှမဟုတ်တာအဲ့တော့ရမင်းရောက်လာသူအပေါင်းကတန်တဲ့ဖြစ်စားဘာမှမတွေ့ရအပြင်လမ်းဆောင်ကြီးရဲ့ရင်သက်ရှုမောပဲခံစားမှုကိုချီချူးပြီးသားပြန်သွားကြတယ်။နောက်ပြီးရမင်းသူစွာအပါဝင်ရင်ယူပေါ်အပေါင်းလည်းအမှန်နေကြတာပဲ။ဘာမှမမဖြစ်ကြတာရမင်းသူစွာဆိုအိတ်ခဲဆောင်ကတလုံးပေါ်မှာညစင်မပြတ်အိတ်ဆက်ခဲ့တာပဲ။သူဆိုအလွန်တရာမှအိတ်ဆက်လို့ကောင်းပြီးရောက်လာတဲ့မြအမျိုးသားတွေကငရဲမီးနဲ့အမြိုက်ခံရတယ်လို့ပူလောင်နေဆိုတော့သူကိုယ်တိုင်တောင်ပဟိလိတပုတ်လို့ဖြစ်နေခဲ့တာအင်းပေါ့နော်အကုန်လုံးအံ့ဩနေကြမှာပေါ့တခုတော့ရှိရဲ့အဖေတုံးတော်ကြောင့်နဲ့ပတ်သက်လို့တော့တန်မြတ်ဝင်မိကြတယ်ဒါပေမဲ့လည်းမပြောပါတော့ပါဘူးအကျိုးပြည့်ထက်အန်ချိပွဲတွေကပြောမကုန်နိုင်အောင်များနေတာဘူးစစ်ကြီးဦးကောင်ဟိုသားရောင်လေးငိမ့်လိုက်မိတယ်ဟုတ်မှာပါလေဒါတော့လည်းရှိမှာပေါ့ဒါနဲ့နန်းတော်နဲ့ရမင်းသူစားရောပြောင်းစုံကြတော့ဦးလားအဖိုးကြီးတညောကတပြေးကိုခြာရင်ဦးကောင်လေးလေးရမ်းနေ။ဆန်းနှံဆောင်တိဆောက်စင်ကာလာတရှောင်းနဲ့ဖုံပွဲနေတွေမှာရမင်းသူစားထွက်တွေးဖို့ဆရာကြီးအရိယကိုရိုင်းတိုက်တွန်းပါတယ်။ဒါပေမဲ့နန်းတော်ကိုတော့မတွေ့တော့ပါဘူး။အရင်ကလေးကသူ့ရည်ရွယ်ချက်ကပိုင်ဆိုင်နိုင်မှုဆိုတာချက်ကာဝယ်ပေးဖို့ပဲဦးတည်ထားတဲ့ဦးစား။ရမင်းသူစားကိုရိုင်းလည်းတန်မြင်မင်းသားဟိုသားမြေတန်တက်ဝင်မှန်းသူတည်ထားရလေ။အဲဒါကြောင့်ဟိုးရင်ကတိုင်မဲ့အဝေးကသာငင်းမိနေရတယ်။နောက်ပြီးသူ့ပုံစံကလည်းမပြုတ်မပြင်းမထိမ့်မသိမ့်ဖြစ်တယ်လို့နေဖြစ်တယ်လို့စားဆိုတော့တချိန်ကအစောလက်တတိလင်းနန်းနယ်ဆိုတော့ဘယ်သူမှမယိမ့်မိကြတော့ပါဘူး။သူ့ရည်ရချအောင်မြင်တယ်လို့ပြောအောင်ပါပေါ့နော်။အတိကျပေါ့ကိုုံနှုံးစိတ်အမှုရာသုံးမျိုးရဲ့စေနာရဲ့ရမင်းသူစားပေါ့ချစ်ခင်တဲ့စိတ်ရဲ့ပေါင်းစပ်လိုက်တော့သူဖြစ်စေချင်တဲ့ရည်ရချက်ကအဲ့ဒီအချိန်မှလည်းမဟုတ်ဘူး။ခေဆက်ဆက်တာအတွက်ရှည်တည်တတ်နေတော့ပေါ့။ထိုအချိန်မှာပဲရွာမရွာလမ်းမထက်စီမှာတန်ကုန်ဟိအော်တန်တစ်ခုကိုကြားလိုက်ရသည်။ငွားကြီးပြောငွားကြီးကျွန်တော်ကိုလိုင်းဝင်နေရပြောလို့ပေါ့။ဆိုကြောလက်ခနဲ့အတန်ထွက်သွားသည်ကမန်နေဂျာတက်ဦး။သူတို့အားလုံးလည်းကားထောင်သွားတယ်။ဟာချင်းသိကြီးခေါ်တော့မယ်ကျွန်တော်ကိုခေါ်တော့မယ်ပြေးလာနေပြီ။မလို့ပါနဲ့ကြောက်ပါတယ်တိတ်ငဲ့ကြီးရဲ့ကျွန်တော်ကိုမလို့ပါနဲ့ဗျာ။တယူသေးတော့အော်ရင်အင်းရှင်မဖြတ်ပြန်သွားတော့ဆိုကြောမြင်လာရတော့အင်းဒီကလေးတော့အိတ်ခန်းဆောင်ထဲမှာအမားတစ်ခုလောက်ခဲ့မိပြီထင်တယ်ကွယ်။အဖိုးကြီးတာညိုစကားအဆောင်မန်နေဂျာတက်ဦးမှာတူးတဲ့အော်ဟစ်ပြေးလာသွားတော့ဆိုကြောင်နောက်တော့ပြေးလိုက်သွားပါသည်။အနီအောင်နွားကြီးကျွန်တော်ကိုတတ်တော့မယ်။ခဲကြပါအောင်ဗျာ။ခဲပါအောင်ကျွန်တော်နောက်မလို့တော့ပါဘူး။မျက်မြင်ဒိဋ္ဌာကြုံတွေ့လိုက်ရတော့အခြေအနေကိုကြည့်ပြီးစိတ်နဲ့ညင်တော့စိတ်ညင်မှာမနေနိုင်တော့နောင်တော့ဘာတွေဆက်ဖြစ်လဲဝေလူဝေရီစန်းနန်းစာကြီးဘာဆက်ဖြစ်သွားလဲဖျားကြီးရောပြီးသွားပြီလားနန်းရွယ်နဲ့ယမင်းသူစာရောအရင်စလိုထွက်သွားတော့အမေစကားများမဆုံးခင်ဖျားကြီးကပြီးသွားတယ်ဒါမဲ့ထိတိမ်ဝဲကြုံမသွားဘူးဘာဖြစ်လို့လဲ
တဲ့အဲ့ဒီကာလမှာပဲနန်းရွန်းနဲ့မှာအရေးခင်းကြီးဖြစ်ခဲ့တယ်။ကျေယုံနေတစ္ဆာဖတ်မှုကြောင့်ဥတာမီပြားနဲ့တန်မြင်မင်းသားရဲ့အကြံအစီကိုအရှိဆန်တို့ဘက်ကရေးမိပြီးလက်အုံးမှုရယူနိုင်ခဲ့တယ်။နန်းနတို့မင်းသားလေးအစိတ်ခတ်အသက်ခံလိုက်ရတယ်။ဟဲဖျားဖျား။ဥတာမီပြားလည်းတစ္ဆာရှင်အမှုရန်ချုံနဲ့လွတ်မြောက်အောင်တိတ်ဆောင်ပေမဲ့မအောင်မြင်ခဲ့ပါဘူး။မုံမေးအရင်မှာပဲတိတ်ဆောင်ထွက်ပြေးသွားသူအားလုံးလက်ဆတုံးခံလိုက်ရတယ်။တမင်မင်းသားလည်းသူ့နောက်ပါတရင်အချုံနဲ့ခုခံမှုစူးစမ်းပါသေးရဲ့။ဒါပေမဲ့တဖက်လက်အုံမှုရယူပြီးအသာစီးရသွားတော့ထွက်ပြေးကုန်အောင်မတားခဲ့ဘူး။အရှိဆန်ကိုရောရှေ့မှာတဲ့လက်ရဖမ်းဆီးမိခဲ့တယ်။နောက်ဆုံးတော့ကိုမြင့်ခံလိုက်ရတာပါပဲ။စစ်ကြီးဆုတ်တက်လိုက်မိရဲ့အာနာမမောဒူရဲ့ဇတ်တရားမလှနိုင်ကြပါလား။တမင်မင်းသားကိုမြင့်ခံလိုက်ရပြီမဲ့ပြဿနာငြိမ်မသွားခဲ့ဘူး။ဗရီတတတေရဲ့ထုံဆန်ဟာကျုပ်ပင်ခုတ်ကျုံရဲ့မကြမ်းလေးကျုံငုံမကြမ်းလေးအဲ့လိုဆိုတော့တော်လန်ပုတ်ကန်လိုသူတိတောက်ဆင်းရောလိုက်ကြတယ်။အဲ့ဆင်းရလည်းရမင်းသူစားစီမံရှင်မံတည်သွားကြတယ်။ဒီနေရာမှာမိမတွေရဲ့အချစ်သွေးအားတိတ်ရဲရဲကွယ်ဘလို့စင်မင်းမေးတိတောက်ဆင်းရင်ဖွက်ထားရအရက်ကိုရမင်းသူစားထုံမပြောခဲ့ဘူး။ဖျားရေအဲ့တော့ပါဆက်ဖြစ်လဲ။အလုံးနဲ့ကြည့်မိလိုက်တော့စင်ကြီးအမေကိုဖိုးကျေးတာညောကအေးဆေးတော့အမူအရာနဲ့နှခမ်းကိုပြုံးရောင်ပြုတ်ရင်းအဲ့ဒါရဲ့အဖြေကနောက်ဆုံးကြံတဲ့ကြောက်စာချက်မှာအလုံးရှိနေစင်ကြီးဝန်ကနေထားရလဲတော့အဖိုးကျေးတာညောအမေကိုမဆောင်နိုင်တော့ပဲဖျားစင်ရှိရတော့အလင်းမြန်သွားရင်ဖျောင်းချက်တွေပေးပွားနေတော့ကြောက်စာကိုလှမ်းယူလိုက်ပါသည်ဒီကြောဘက်ရှိရာကိုလမ်းကြည့်လိုက်တော့စာဆုံးဆုံးချင်းစစ်ကြီးတကောလုံးတောက်မက်ကသွားပြီးချက်ချင်းပင်ကြောက်စာချက်အားစိတ်လက်သွင်းသွို့ထိုးပင်တဲအိမ်ပေါ်မှာပြည့်စင်မိပြီးတော့ကိုပဲလဲစစ်ကြီးအပြေးဖြစ်လိုက်အပြေးပေးလိုက်တာဆန်နှန်းဆောင်နေစီမောင်ရီအခန်းတကားကိုတရုံလုံးချွေရင်အော်ခေါ်လိုက်မိရဲ့ဒါပေမဲ့အထက်ကနေတော့ပြန်တာကိုမကြားရပါဘူးဆရာကြီးကျွန်တော်မောင်ရီပါတကားဖွင့်ပါဦးဆွန်ရံတများကြောင့်တဖက်ခမ်းမှာရှိနေတဲ့နန်းရွယ်လည်းနိုးလာရပါတယ်။မောင်ရွေးဘာဖြစ်လို့လဲ။အခုချိန်ဒီအဆရာအခန်းထဲကဆရာကြီးထွက်မလာသေးလို့အိမ်သားပြောနေရလား။အဲ့တော့မဖြစ်နိုင်ဘူး။တလောင်းနေမြင့်အောင်ထီးဆရာကြီးတစ်ခါမှမအိပ်ဘူး။ကျွန်တော်စိတ်ထဲညဘက်အလုံးလုံးတာတွေများပြီးအထဲမှာတခုခုဖြစ်နေပြီထင်တယ်။နန်းရွယ်စိုးရင်ကသွားရတယ်။တစ်ချိန်ကဆရာကြီးပြောပြသောစကားများကလည်းနားရွယ်မှာပဲ့တင်ထက်ကလာရတယ်။အေးအေးမွားတဲ့ရက်တွေကခုနောက်ပိုင်းတော်တော်များနေပြီတဲ့ဒီပုံတိုင်းဆိုမဖြစ်ချေတော့နန်းရွယ်တူရင်တစ်ခုဝလင်းမြဲယူ ਆ တကားကိုကန့်လန့်ဖွင့်လိုက်တဲ့အထက်ရောက်တော့ပွင့်နေသောပတင်းကတစ်ချက်ကလွဲပြီးသူတို့ချင်းတလုံးမဟုတ်ခဲ့ဆရာကြီးအရိယာလည်းအခန်းထဲမှာရှိမနေခဲ့ဆရာကြီးမော်ရွေးကတော့တကြောကြောဟစ်ခေါ်ရင်တွေ့လို့တွင်ညာရှာဖွေရဲ့သို့တော်ရှိမနေတော့ပတင်းတကားဘောက်ကနေဆရာကြီးအရိယာတနေရာထွက်သွားခဲ့ပါပြီ။ဒါပေမဲ့ဆရာကြီးမှသူ့အစာစိတ်ဝင်စားပွဲတွေကိုအခန်းထဲမှာခြံထားရိုက်ခဲ့တယ်။ဒါပါတွေလဲအလုပ်စပွဲပေါ်စီတင်ထားသောကြောက်စာချက်များကိုဝန်ထမ်းတွေယူကြည့်လိုက်ပြီးတော့ဒါဆရာကြီးရေးထွန်းထားတဲ့ကြောက်စာတွေလား။ဟုတ်တယ်ဒါဆရာကြီးရဲ့ကြောက်စာရေးထွန်းဟန်မယ်။မော်ရွေးကအတည်ပြုပါတယ်။ညာတိုင်းကြောက်စက်တန်ကြားနေရတာဒါတွေလုံနေရလား။ဟုတ်လိမ့်မယ်ကျွန်တော်တို့ကအတန်ပဲကြားရတာလေဆရာကြီးကသူ့ခန်းထဲဝင်လာကြိုက်တာမဟုတ်ဘူးသူဘာလို့လဲဆက်ဆုတာလည်းမကြိုက်ဘူးနန်းနွယ်နိစက်ရကြောက်စာတစ်ချက်ကိုဖတ်ကြည့်လိုက်တယ်ထိုခါမှာပဲသူ့နှလုံးသွေးကိုစူပွက်ရင်ထိုးသွားလျက်ဒါဒါရီယာကြောက်စာချက်ထဲမှာသူ့ရဲ့ဖြစ်တမ်းမှုတွေတစုံတစားရှိနေရဲ့ပြီးတော့အကျဉ်သူသည်ဆိုတဲ့နန်းစာဒါနောက်ဆုံးထွန်းထားတဲ့ကြောက်စာပဲကြောက်မုံစာများကိုလက်ဖြစ်တဲ့ရင်မောင်ရွာဆိုလာတယ်နန်းနွယ်ကြပြကြရယူဖတ်ကြည့်လိုက်တော့ဖျားရည်ဘူးထိတ်ဆက်ပေါ်ရက်လိုက်မိတကယ်တော့သူအမြင်အာရုံတွေချက်ချလဲသွားခဲ့ပါပြီဒါဟာနမိတ်တခုလားကြောက်စာကိုဖတ်ရင်မောင်ရွေးကိုယ်တိုင်လည်းမျက်လုံးပြူလာသွားတယ်ကျွန်တော်တို့ဘာလုပ်ကြရမလဲကဲရမှာပေါ်ရမင်းသူစာကဲရမယ်ရမင်းသူစာကိုအမြန်ဆုံးသွားကဲရမယ်မောင်ရွေးမင်းဆရာကြီးနောက်ကိုလိုက်ဆရာကြီးကိုရှာရမင်းသူစာစီကားသွားမယ်နန်းနွယ်အကုံတုံးကအိမ်ထဲမှာပြစ်ထွက်ခဲ့လိုက်တော့တယ်ရမင်းရုပ်လေးကိုကာဝယ်ပေးလိမ့်မှုတခုကလွဲပြီးသူ့အသီးနဲ့အာရုံမှာဘာမှမရှိတော့ဘူးနန်းနွယ်ပြေးနေရရမင်းရုပ်လေးရှိရာအရက်စီရမင်းရုပ်လေးကိုကောက်ွယ်ပေးလို့မှုစိတ်စောဟုန်နေနဲ့ကိုယ့်ရဲ့ဝင်ထက်တသက်ကိုပင်သတိမရတော့အောင်အကုံတုံးပြီးပြေးနေရသူစားကျွန်တော်လာနေပြီနော်မကြောက်နဲ့သူစားဘာမှမဖြစ်စရာဘူးကျွန်တော်လာနေပြီစိတ်ထဲမှာပြောနေရလားနှုတ်ကပဲရေရွတ်နေရလားမသက်ကွဲတော့ထိုထိုသောကာလမှာပင်ဝေလူဝတီဆန်နှန်းဆောင်တကြီးရဲ့လေးသားဆောင်အရက်စီမှာတော့ဝုန်းကနဲ့ဆောက်တွဲလိုက်သောအရှင်ကြောင့်လေးသားဆောင်ကြမ်းခင်းပေါ်သူမခွေလဲကျသွားတယ်လက်ပြင်တစ်လျှောက်စီမှာစူအောင်သွားမှုကိုအန်ချိတ်ခံရင်အသက်ကိုသာသူမပြင်းပြရှူထားမိတယ်။ခန္ဓာကိုယ်နေရာအနှံ့မှာလည်းရိုင်းနှင်းနှိပ်စက်ထားမှုကြောင့်တွေးချင်းချင်းနေနေပြီးလက်နှစ်ဖက်မှာလည်းနောက်ပြန်ကျိုးတုတ်ထားသဖြင့်လုံးလုံးလှောက်ရှာမရ။ထိုစင်မှာပဲအာနာဘကွက်သားထက်ယူပညာသောမျက်နာနဲ့ရမ်းမဲ့သူအခန်းဝမှထွက်လာပြီ။ကဲဘလို့လဲပြည့်တစားနင့်လင်တော်မောင်တမင်မင်းသားထားခဲ့တဲ့ပေစာရွက်လေးဘက်မှဖွက်ထားလဲ။
จมามันติวเชเชแม่เต็มอาคัดแทนในตอนเมียนามาเกาเจมูรูอาซาทุ่งยาวตาบีอ๋อเนี่ยอคุเชนดีเลนอมากาเกวปีนีรองบอฮอลาเยี่ยมกาและจะแพ้ในตัวมาสเปนด้วยช่วยอยู่วิมีนาวมอเซ่พี่รอน้องและจะแพ้ในอากงตรงอาบ้าอย่างชาไลเดเพียงกันแน่แต่ในอาจูยังไม่ตัวใจขนาดกูมาจังเงี้ยบอลนับแปดตรงแม่ลิทอกมาตัวเลยนักแข่งมาตุยเรียมีสีบอลที่มีอะไรจ้าเช่นจ้ากงเนี่ยเช้ามาเลยแต่เราก็สามโมเพลาเบามองหน้าบอลปีทารีกันดีอ่ะน่าจะมุ่งเรื่องอารมณ์เธอปูบีแต่ไม่ใช่เนี่ยลีนักแข่งพิการเองจะใช้อาบีเกเรกันดีรู้ไม่มาตัวเอาใช่มาเจนเจนเศร้าใจเลยมองหน้าจ้าเอจีเอสูที่ไปเยี่ยไรโลน้ำมารออาจารย์เนี่ยเลบีกาวันเศร้าชอบป้าแม่พี่เออฮักคะแนนจะใช่ยังมีตัวเลยข้าซานี่ไอ้วินาเรย์ยูบิตโลเปียตัวดีอลาบาเวยังไม่กล้าที่เรียกว่าจะคะแนนช่วยยังอันนี้ก็ยังลาบยังอ่ะพี่ซานพี่เดซ่าพี่สายเลยเป็นมาเลยนี่เลยน้องมันที่สาวแต่เมียแล้วงารู้ก็มีโลกันเอากงชาบีดาวเนี่ยประตูอากงเนี่ยเต็มมาเนี่ยเราเห็นจะมาตีบ่ายไอ้เอ็ดเจ้าแม่มาโน่พอท้ายเลยคดีว่าจะมาส่งตีเนี่ยน้องจะเจอรถชาตัวเบียนเนี่ยแม่กาแม่แล้วแม่แกมาเยจีนี่ตัวตุยองยามยาเป็นเลยอ่ะคงอยู่ตัวอ๋อเบียนเนี่ยเขาเห็นหนูเยจีไม่มาหรออาตานาลมัวเดือดเชียบเบียนพ่อป้ากูเองจะเพียงกูรอเลยไม่แน่ใจลายอะไรตัวเส้นตัวเหล่าจีบียังน่าผูกมาเบียนเนี่ยแล้วเพียงเนี่ยเราไม่จู้ยาเบาเบียนตัวเรื่องจะมาเราจีบเอาอะไรเรื่องไม่เพียงผู้เบียวที่มากูเองดีสักอะไรอ่ะไม่ยากใจเพียงไม่ติดต่อเบาแกกูเองอ๋อกูรอเลยไม่น้อยใจลูกสาวเสียดายสรุปไปแล้วจะโดนมาจะใช้ดาวมันยาและชีดีอะไรเปล่าทุกที่ลูกสาวส่งน้องกูเองอ๋อสุดในสั่งเลยสายแม่มายังไม่ตัวจะสเปนเซียทุกท่าทางเสียบที่มาพี่เดี๋ยวจะจะโดนเอาคู่ล่าอาณาพิจารณาตีได้เปลี่ยนสีสวยเอเชียจังกูรอเลยไม่น้อยเมื่อโอ้จะโดนเฉยมีกูมีไหนเนี่ยยังไม่สกัดจะเอาตัวมาแม่เพียงตัวคู่เพียงมีตัวเองเมื่อโอ้จะน้องส่งเฉยไม่แม่ตามยังกรอนไปแก่เลยติดต่อเซียวเจ้าตัวละแอมล่ามาแอปูละนักแข่งไทยมาเป็นอุกาวาลุลุ่มหมดตายไปแล้วเช่นลูกเสียชีวิตแล้วไปเลยจะมาเรามาโน่พอไปทายกันดีสักเอาที่ว่าเรามาบุนับว่าที่สั่งเลทายาพูดเต็มเลยยังไม่ยังอันตัวจิตแต่หัวใจเลยยังเอ็ดชุดแต่เลยไปทายลาดลุยไปจีเลยมุ่งหมดตายไปก็มีเลยจะเล่าจากพี่ลาลาไม่รู้ไม่มาตีบุไปก่อนเลยยังไม่กล้าตัวมาสบายสวยลีดาจ้าอาศัยดูตัวยืดเอาเสื้อคู่ตัวไปเลยผู้หญิงพี่จะคู่ลงจุดชอบตัวตลาดเอาเช่นไรใหญ่ไม่รู้ต้องมีเดียวในสักแค่นี้อ่ะมูหัวยาตากันจีนี่ตัวยาวยืนหนุยอะไรน้ำมาไล่ปลาลาไปอ่ะมูสวยเอาเสื้อมาสวยทายสบายลูกชายแกกูยืนหนุยเจ้าตัวบรรลุได้ยามเลยเปล่าที่ฮันนี่เวจุนชาเลยยามละจ้ามูเจ้าเนี่ยเวสีอะไรยามละจนยานเนี่ยถ้าเราไปเลยกิจการต้องมุ่งด่าอธิการไปเลยพะก็ยังอ้อนสุดว่าเขาหัวจะใช้เส้นยิงอาสาวุ้นเส้นทุ่งไรไปเอ๊ที่เป็นนี่ตั้งอายุจ้าตาหรือเจ้ากูมาลงมุ่งท่าเรามาไปพะแม่เนี่ยจุ๊ยอายุทุ่งลาบาจีเอสุเนี่ยช้าช้าป้าป้าไม่มาอุมาเจ้าก็ได้ตั้งใจไล่จ้าวท้ายแม่เลยเจ้าหน้าแม่อาพี่สมัยจวนจังแกมาสุรยันอามงขยันจุลันนับไปเลยพะแกเชื่อเรื่องจริงไหมลูกสาวสีตาตาเราจ้าวสุยังไม่กล้าสาวน้าอูในมาทำจีเอ๋อตัวนี้เอามาจะเพี้ยๆเล่นในบ้านจีเนียเนี่ยนักการกองก็มีลาดลูว่าไปพี่ออยังไม่ตัวนี้อยู่ชาวเย็นทุกชาวทันชาไรเด้ทุนเอามาเราตัวมาเย็บไปประคองกองเนาะสาวน้าอูยังว่ามาตีลาบ้านอีสามเนี่ยดูชนท่าตัวชนท่าตัวตัวพี่ก็ปล่อยเอ็นยูพาวลูตัวสุนเนลายตัวมาจงไล่มีแต่ละแกเปลี่ยนใจพี่อาเจ้าอายุจูน้าว่ามาเลยที่ลูกบ้านมีทายาบ้านสุดาอันโอพี่เจียนก็ยังอ้อมเยี่ยงลงโน่จะส่งตัวยาปุกกันอะไรอย่างตัวผิวลายพี่รอเสียชาเลชาตาตัวพี่รอพี่จะลายเนี่ยพี่อาจิโองารู้ที่เสด็จเป็นแม่ฮัลล์ทุกตัวไล่ตัวอาจะคู่จังท้าตัวอาตาโอพ่อการเว้นตัวเลยตัวมาขนาดกูเลยสักขนาดจะเช็ดตรงตัวเลยตัวยาอายุกลางลงดูเลยตัวพี่รอเฮตัวพี่รอตัวเฮปุกขนาดอันจ้าลายแต่เสียเทสุดล้อมเยี่ยงลงในพี่อาวิกงเนี่ยไอ้ยาวในชีนี่เป็นแม่มาแต่กวยรอตีราเซนนะล่ะกูกูมีจีรอแต่โมเนปุ๊บซาดบุโรอพี่อูจีบีเพียงมีไรตีเลยมองเรากันเรากงชาบีเบ้มองเราเชียร์ไอ้ไรคนยารากัวการทุ่มตัวเดียวพี่แค่เรื่องสุราตัวรู้ว่าตีเจจันไรตาทุ่มเสมาเบ้อาเอาจะขอแรงตะคุว่าช่างว่าเสมาทบบอลอะไรอาคาทว่าเววลูวารีขอด้วยมันจะมีเงาดีนับเลยมีอกตากามีรูมีตาแต่เวอชิจิเชกันเลยมีตัวเขาไม่มีรูดี
เลวไว้ไอ้ตัวอมุตะคู่ก็ปลุกเลยเลยมีโทอมุก็มันจะมีดีไม่มีอัตตะแท้เนี่ยแต่โมทายเอกาไว้เลยมีโทอมุเจ้าเมย์และอุตุรอยก็มีเชิงก็มันจะมีขันยาเลยมีมันจะมีดีที่เลเจ้าอยู่เจอเลยไม่ใช่แค่กว่ามีอาจารย์ทอมุก็เลวไว้ไอ้สาวสาวที่ตัวเลยมี เมื่อวานนี้มาอาจารย์จะให้ก็หลังจากนั้นไม่ดีวันเช้ามาลู่เดียวทุกท่าการทายเนี่ยตลอดเลยบ่อนี่บงอาอยู่สนามยาชีแก่ตลอดมิวโมเสกเพื่อปัจจัยมวยเนี่ยสบายนะพอหลังเจอตัวประตูเลยพอเจ้าเตียนเส้นตัวมันเนี่ยตัวมาอู้ขอเลยจ้าเลยยุติลาตัวมิวอู้อันช่วยอายุสั้นจิมิฮะตัวซาดิฉันขอแต่มารอตัวมันนั่งสีดูสีเหมือนยาวตัวแก่บี ข้อเดิมมาไม่จ่ายเรียบร้อยไม่ใช่จริงเงี้ยพี่มูวันนี้มูเรียนน้องเบี้ยป่าวเนี่ยปีรอก็อยู่นานเนี่ยเช่นเดียร์เรียวไปส่งเนี่ยก็เว็บไปลงมูเรียรอเอาเบี้ยป่าวยังไม่อยู่เลยขนาดกูมาเลยเบี้ยเลยเด็กเขาทุกคนตัวตลอดมีรายได้น่าจะมาเดชยาใส่ระดับเรียนรู้ใจอย่างไรปีรอยังนี่แค่บูดอเดชเดบบอมนั่งลงด้วยมาแล้วลูซูไลมีเฮียเราไม่ชิดตัวเองเลยพอตุ๊กชิอาเยดูใส่หน้าด้วยมาเย็นแบบนี้พี่ร้านนี้จะไป ยังไม่อยู่เลยเสียกูนั่งส่งไอเจนั่นจะมีรอยังไม่มาสกัดคุยงาอารมณ์ลุทจ้าไรไอเชื่อสุราก้าวไปลงมือทุกข์เพียจ้าน้องลุลุตีบาเซเลยพระเจ้าแม่ไม่ดีตัวกูก้าวหนูดีอารมณ์ลุใส่เส้นตัวแกไปทั่วทั่วเพียไอเจนดูดีไอเชื่อลุยแต่เสียมลุเวติส่งตัวแกดีทีนี้มาเวสิ่งนี้สกัดเจ้าน้องจุนยันนี่ต่อเสียมาเขาเนี่ยไอเดียบุไลไม่ดีเสียขันซาละขันซาเลยตัวทีนี้แม่ติส่งตัวแกละเข้าใจอากูกลัวยันนี่ยันนี่มาเว ตัวหนูด่าสนั่นสองเชนี่ยังจะคงมาเย็นนี้ไม่ใจพอเว้นเช้ามาอาจจะคู่วันนั่งลงอีอารมณ์ลงอีเสียเสียงบ่ตัวติดติดป้าป้าแต่ยาวนี่ดีอาจจะเดี๋ยวเพียงยันนี่ยามีตาอาจจะนั่นนาเทมาเชื่อว่าจะคู่ดีตัวลูกขนาดกูตัวสีจ้าอาจจะโตแต่ยังตัวมีกูรู้สั่นนี่ดีลีตาสองสิจิจิสันเซ็งปากขนาดเลยเสียลีตาสองสีอาเยสีโตตัวเองเองเรื่องจิตดีปีรอแต่ไม่เว้นวันไหนเลยอยู่จะไม่อยากเจ็บปีรอเจ็บ แต่ก็ส่งมาสิเราพอนึกว่าเส้นนี้การจะพิจารณาไม่ดีเสียงอาจจะอ่อนเนี่ยทุกชุดอย่างคุชิเช่นตานี่ร้องเนาะเส้นนี้เปลี่ยนไม่มาดีปีรอสกัดทุกคนจะดูสุไลเด็ดแต่แกว่าอ่านในพินิจเงาหนีมาปอกไว้ตัวอาการส่งเชื้อตัวแกเลยนี่เลยอยู่อาตัวสอนแล้วมีเลี้ยวหัวมาดีมาตัวเวจีเสียนี่ไม่จีเป็นนั่นรู้สิมาเพียงมองตาตัวสบายใจเลยรู้อีกจะชุ่มชื้นมีแต่เมียเอาเลยจานี่อะไร แต่เรื่องนั้นมาเราจะทำเราชาจันนี่ก็ต้องพ่อเราไม่เอาใจเย็นทุนนั้นจะเอาจะส่งเจ้ากูตรียานี่ไปทุนนั้นไม่ตะเคียนเลี้ยวตรียานี่มาละแต่เพียงเลี้ยวทุนนั้นไม่ติดมาตาชาเลยเอ็กว่าคุณลอยาริสวงอาตะเคียนเลี้ยวเตยล้วนนะพารุมีอาตะเคียนเลี้ยงอารุสีเปียงลามเลยมันติวเนาะแต่เอาปอบเลยเปียงมีตัวเลยลามาบากว่ามาบัวเนี่ยแต่นี่เนี่ยจะเชยมาตะเคียนเลี้ยงอารุสีเตชาวบเปียงลามาตัวเตชาเลยมามาเลยยังไม่ตัวเอา อาซงจะมาการว่ามูเรเปปิตาเกย์ยังปอตะเกรอเอชสุราขนาโกบุลาวเซยากามีรินเฮลลงมาปัตตาจาวปีรอการว่าเปลุมูตะคูดาเพียจาวลาวลุรินเนมยาซงจุยเกยาลี